အားလုံးပဲမင်္ဂလာပါရှင်။ Opera Drama Channel ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်ဉာဏ်ရစာတွက်ပြီးကျွန်ုပ်နဲ့တက်ရောစင်ဆရာမလေးဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ Bike ကလေးလွန်နေပြီလို့ကျွန်ုပ်သတိပေးလိုက်မယ်။ဒီအကြောင်းဆက်မပြောရင်ကောင်းမယ်ဆရာတော့။ဘာကွာပြောရမယ်ကွာပြောရမယ်။ဒါမဖြစ်တဲ့မလုပ်တဲ့ကိစ္စကျွန်ုပ်ကိုလူယုံတက်တာကျွန်ုပ်နောက်ကျောဓာတ်နဲ့ထိုးတာတော်ဗျာခမရတော်ဗျာဘာ Bike ကလေးကျွန်ုပ်ကိုဘလို့ခေါ်တယ်။ပြန်ခေါ်စမ်းပါပြန်ခေါ်စမ်းပါ။ gain ခေါ်ရရခမရကြီးခမရကြီးကဲဘာဖြစ်လဲဘိုက်ကလေးရဲ့တုတ်ပြန်စကားတွေကကျွန်ုပ်ရင်ကိုဆက်ဆက်ကနားခဲ့ပြီဘလို့မှထိန်ချုပ်မရတဲ့အဆုံးဘိုက်ကလေးရဲ့ပါကိုလွှဲရိုက်ချမိလိုက်ပါတယ်ဘိုက်ကလေးရဲ့မျက်နှာကမယုံနိုင်ခြင်းကြေကွဲခြင်းများဖြင့်ခမရအိယာမှာလန်နိုးလာတဲ့အခါကျွန်ုပ်တကိုယ်လုံးချွေးများဖြင့်ရွှဲနေနေတယ်ဘိုက်ကလေးဘိုက်ကလေးကျွန်ုပ်မှားသွားပြီဘိုက်ကလေးရဲ့ဆက်ပြီးအိတ်လို့ရတော့မှာမဟုတ်လို့မတေးမြင်မနှိုးအောင်ခြေပွားပွားနင်းကပရင်တကားကိုညံ့သားစွာဖွင့်လိုက်ပါတယ်နေတဲ့တိတ်ဆိတ်နေတဲ့အာယုံဦးကလင်းနုအေးဖြစ်ကျွန်ုပ်ကိုကြိုဆိုလိုက်ပေမဲ့ကျွန်ုပ်ရှင်ကတော့မအေးမြစေတော့ဘူးကျွန်ုပ်ဟာအလင်းမုံမုံဖြစ်ချက်စရာကောင်းနေတဲ့အာယုံဦးကိုငေးမောကြည့်နေမိရင်ဘဲတောင်ဘဲကန်ဘဲစကန်းကိုစိုက်နေမှမသိရတဲ့တပည့်ကြီးဘိုက်ကလေးကိုနာကျင်စွာလွမ်းဆွတ်တတိယနေမိတယ်မင်းဘဲများရောက်နေပြီလေဘိုက်ကလေးရဲ့ကျွန်ုပ်ကိုအနာကြီးနာသွားပြီလားကျွန်ုပ်ကိုကျွန်တော်ဘလို့မှခွင့်လွတ်လို့မရတော့ပါဘူးဘိုက်ကလေးရဲ့ရှေလျလိုက်ဖို့တဲ့တက်ပြဲချတန်းကြောင့်ကျွန်တော်အတွေ့ပြက်ကနောက်ဘက်ကိုလှည့်ကြည့်လိုက်တယ်။ကျွန်တော်ကိုညှို့ငယ်စွာစိုက်ကြည့်နေတဲ့မသိမြင်နှစ်ဦးသားနားလည်စွာတိတ်ဆိတ်စွာဖြစ်ကြည့်နေမိကြတယ်။ကျွန်တော်တို့ကြုံတိုင်းရွာကိုတာဝန်ကျခဲ့တဲ့ဆရာမများမှဗနဲ့ရောက်ရှိသွားပြီဆိုတာလက်ချိုးရေမရနိုင်တော့ကြုံတိုင်းရွာရဲ့ကလေးများကိုရင်ဝယ်သားနဲ့မချာပြုစုပြောထောင်ပေးတတ်တဲ့ဆရာမလေးများနဲ့တရွာလုံးဖြူစင်တဲ့တန်ရုံးစင်ကျိုးခိုင်ခိုင်ကြီးချိန်မိပြီဆိုတိုင်းဆရာမလေးများကတခြားတစ်မြို့တစ်ရွာကိုပြောင်းရပြန်တယ်။ထိုကများမှလည်းကြုံတိုင်းတရွာသားလုံးဝမ်းနဲ့ပက်လက်မျက်ရည်ဆက်လက်နဲ့ဖြက်ခဲ့ရပါအောင်လည်းမနေတော့ပါဘူး။ဟောအခုဆရာမတယောက်တာဝန်ကျလာပြန်ပြီ။ဘယ်နည်းကျွန်တို့ကြုံတိုင်းရွာကိုခွဲခွာတောင်းမလဲမသိဘူး။မပြောနိုင်တဲ့ကိစ္စမျိုးထပ်မံတွေးတောစဉ်းစားခြင်းပြုမနေတော့ပဲ။ဆရာမလေးကိုသွားကြုံရန်ပြင်နေမိတယ်။ဘိုက်ကလေးကတော့ဒါမျိုးဆိုရင်တော့ဝရိယကောင်းပြီသား။ဆက်တော့ရေကျွန်တော်သွားနေတော့မယ်ပြော။ကျွတ်တော့ဒဲဦးတလန်းကြီးမှမလိုက်နိုင်တော့ကတွတ်ပြီ။အေးပါကွာကျွန်တော်နဲ့ပြီးပါပြီ။ဘာမလို့ကတွတ်ပြီ။အော်ကျွန်ုပ်နဲ့ရွာလူကြီးတွေကြိုလဲရပါတယ်လို့ပြောတာပါကွာရွာလေးကတိတ်တာတာပဲနော်ကိုပိုက်ကလေးဘိုက်ကလေးကပြန်ပြေးရန်ပါဆက်ပြင်ယုံရှိသေးတယ်တကြီးပါစီရဲ့အတန်အောကြီးထွက်လာလို့ဘိုက်ကလေးနှကန်းလှုပ်တာရုံလှုပ်လိုက်ရှာပါတယ်ဝမ်းတက်လိုက်တာဆရာမလေးရဲ့ကိုရကိုရရောက်လာကြတယ်ဆရာမလေးတွေစိတ်ညစ်မှာတိတ်ကြောက်တာပဲဟိုကကြွားကြွားနဲ့ရှောက်လာနေတဲ့ခက်ခန့်ခန့်ပုပ်ကိုကြီးဟာနမဲကျော်မြန်ရစာတွတ်ပြီးဆိုတာပေါ့ဗျဘိုက်ကလေးကအတင်းချောင်းဝင်ဖြတ်ပြောလိုက်လို့တကြီးပါစီကစကားကတို့လိုတန်းလန်းဖြင့်ဘိုက်ကလေးကိုမကြည်မချမ်းနဲ့ကြည့်ပြလိုက်တယ်။စတုရေဒါကျွန်တော်တို့ရွာကိုစားတင်ဖို့ရောက်လာတဲ့ဆရာမမျက်မျက်မိုးဆိုတာပေါ့ကျွန်ုပ်ကအင်ဒရီကိုကြီးစွာပြုလျက်ဆရာမလေးရောက်လာတဲ့အတွက်ကျွန်တော်အများကြီးဝမ်းသာရပါတယ်ဗျာချိုကြီးရွှင်လန်းနေတဲ့ဆရာမလေးမှာချက်စရာပင်ဆရာမလေးကိုကြည့်ရင်ကျွန်ုပ်မှာအိမ်မချက်တော်မသိမြင်မျက်နှာကြီးကိုစိတ်ပြည့်ခြင်းများစွာဖြင့်မြင်အောင်လိုက်မိကဘဝကိုပဲနာကြည့်သလိုဖြစ်ရပါတော့တယ်ဘာမှမဆိုင်ဘူးရွာမလူပြိုကြီးစောတက်မောင်နဲ့ကာလာသားအဖွဲတီတူတီတူတပန်းပိုးနေကြတာမို့ကျွန်ုပ်အမြင်ကပ်မိပေမဲ့မင်္ဂလာရှိတဲ့အခုလိုအခါသမယမျိုးမှာဘာမှမပြောတော့ဘဲမသိတယ်လို့ဥပခါပြုထားလိုက်ရပါတော့တယ်ဘိုက်ကလေးအိယာလေးကျွန်ုပ်ကိုပေးကျွန်တော်ကူဆွဲခဲ့မယ်အထုပ်ပိုးတွေပြဲမနိုင်မနှင်းဖြစ်နေတဲ့ဘိုက်ကလေးကိုကျွန်တော်ကူတယ်ပေးမယ်ပြောပေးမယ်လေဆရာမလေးရှေ့အစမ်းပြချင်နေတဲ့ဘိုက်ကလေးကရှပါတယ်ဒီလောက်ကတော့အပြော့ပါဗျာငယ်ရွယ်ချောမောလှပါတယ်ဆရာမလေးရဲ့နဘေးမှာကက်လျှောက်ရတာကိုကျွန်ုပ်မှာပုရိသနွယ်ပွားပြီအကျဉ်းနဲ့ကြီးကျဉ်းနဲ့လျက်ရှိပါတယ်။တကြီးပါစီကတော့ဘယ်နဲ့နေမလဲမသိဘူး။ကျွန်တော်လဲထိုးနည်း၎င်းထိုးနည်း၎င်းဆရာမလေးနေထိုင်ရင်ကျွန်ုပ်တို့စီစဉ်နဲ့အင်္ဂလိပ်စီကိုဆရာမလေးကိုခေါ်လာကပြတာရဆရာမလေးမှာအင်္ဂလိပ်ရတက်တက်ရရလေးနော်။သေးပင်စားပင်တွေရောဆောင်းလို့ပါလား။ကျွန်မတော့အရန်ကိုသဘောကျသွားပြီ။ဆရာမလေးရဲ့အပျော်မျက်နှာနဲ့စကားကစကားရောဖော်ရောလှုပ်ချင်နေတယ်။တကြီးပါစီအတွက်အကွက်ဆိုင်သွားပြီမို့ဆရာမလေးအဲ့ဒါလို့စိတ်ချမ်းသာအောင်လို့ကျွန်တော်တို့ကစေတနာနာနာဘိုက်ကလေးအိယာလေးကိုဘုံကနေဖြစ်ချလိုက်ခြင်းဖြစ်ပါတယ်။တတိပါစီရဲ့အပျော်များနဲ့စကားလမ်းပြန်ပြောက်ွယ်သွားရချေတော့ဘိုက်ကလေးကိုလှည့်ကငောင်းငန်းလိုက်ပါတယ်။ဘိုက်ကလေးကဘာကုမဂယုမပြုတ်ပဲဟော်ဟဲဆိုင်နေတယ်။ဖြစ်ဖြစ်လောက်ပါကွာဘိုက်ကလေးရ။အိုးဟုတ်သားပဲ။ကိုဘိုက်ကလေးမောရော့ပေါ့အိမ်မောတက်ပြီးအမောပန်းဖြေပါအောင်။ဆရာမလေးရဲ့စကားကချွေးပြိုက်ပြိုက်ထွက်ပြီးဟော်ဟဲဆိုင်နေတယ်။ဘိုက်ကလေးကိုရုတ်ချီးပင်အမောပြေသွားစေတယ်။မောပါအောင်ဆရာမလေးရဲ့မောပါအောင်ဗျဆရာမလေးလိုအပ်တာရှင်ပြောတော့ဘာမှအာမနာနဲ့ဆရာမလေးရဲ့ဟုတ်ကဲ့ပြောပါမယ်ရှင်ရွာကရမိရဖတွေကိုပဲအားကိုးပြီးတော့ကျမလာတာပါ
ဥပါစီတို့ဥတ္တပီတို့ကိုပိုက်ကလေးတို့ကိုပဲအားကိုးရမှာပါရှင်။ဆရာမလေးကိုအားမငယ်ရန်ကျွန်ုပ်တို့ကိုအားကိုးရန်ရပါတယ်လို့ပြောမဲ့နှကန်းကဟာယုံရှိသေးတယ်။တတိပါစီနှုတ်ကတော့ဒါမျိုးဆိုအလိုလိုတွက်နေပါတယ်။ရပါတယ်ဆရာမလေးရဲ့။အရင်ကြုံတိုင်းရွာကိုရောက်လာတဲ့ဆရာမတွေများတွေ့ရင်မိကြီးစမ်းမှာကြုံတိုင်းရွာသားတွေဘလောက်အားကိုးရတယ်ဆိုတာပြီးတော့ရွာကိုအုပ်ချုပ်တဲ့တတိဖြစ်တဲ့ကျွန်တော်ဆိုရင်လည်းဘလို့တမတမတ်ကြကြစီမံအုပ်ချုပ်နေလဲဆိုတာဘာစီရဲ့ကိုရီသွေးလေလုံးထွားနေမှုများကိုနားမခံတာဖြစ်လာလို့ဘိုက်ကလေးကိုပြန်ချဖို့ကိုမျက်ရည်ပြလိုက်တယ်။ကဲဆရာမလေးကျွန်တော်တို့ပြန်ခွင့်ပြုပါအောင်။ညကျတော့ကျွန်တော်ရဲ့ဇနီးသိမြင့်ကိုလွှတ်လိုက်ပါအောင်မေ။ဆရာမလေးလည်းပြန်မလာတာဆိုတော့နားချင်မှာပေါ့။ကောင်းပါပြီရှင်။ကျွန်တော်တို့လည်းဘာစီအလိုက်တည်းရဲ့အရေးမွက်ပြောပြီးထားလိုက်ကြပါရစေ။ဘာစီမှာကျွန်တော်ပြောတဲ့စကားကိုမကြားဟန်ပြုကစက်ထိုင်နေုံမဲ့ပုံပေါ်နေလို့ကျွန်တော်ကဘာစီကိုမျက်မှောင်တင်းတင်းကောက်ခါကြည့်လိုက်တော့မှဘာစီကမျက်နှာမတရားနဲ့ပထချင်းထချင်းထလာတယ်။ဘာစီနဲ့အကြောင်းမသိရင်ခံမယ်။ဘိုက်ကလေးကပြန်ကနေဆက်ဆက်မှာပဲတော့ကောကောင်းနေပြန်သေးတော့ဆီယမာလေးလိုအပ်တာမှန်သမျှဘိုက်ကလေးကိုအာမနာနဲ့နော်။ဘိုက်ကလေးကစေတနာတန်တန်နဲ့ကိုညီပေးဖို့ဝါဒနာကိုပါတာပါဆီယမာလေးရဲ့။ဒေဝဒနာမှာသိနေရလေ။ကျွန်ုပ်တို့ပြန်ရန်ဖနှက်ချော့ကပြင်ဘက်ကိုလှည့်လိုက်ကြပြီမယ်။တကြီးပါစီမှာတော့ကျွန်ုပ်တို့နဲ့စန့်ကျင်စွာဆီယမာလေးရဲ့အိမ်ခံဘက်ခြေဦးလှည့်သွားလို့ကျွန်တော်မှကပြာကရလှမ်းဆွဲပြီးတတိပေးလိုက်မှာတကြီးပါစီနမဲပြက်ကင်းနဲ့လွှဲရတော့တယ်။ဘဲနဲ့တကြီးရာတို့ပြုတ်ကျမိထင်တယ်။တကြီးပါစီရှက်ကိုရှက်ကန်ကြောင်းအန်းမျက်နာနီနီကြီးကိုကြည့်ကကျွန်တော်မှရည်ချင်စိတ်ကိုအတော်လေးကိုအောင့်အီးထားရတယ်။ဒါတော့မှဘိုက်ကလေးတံမှာတခွိခွိနဲ့အတန်းကထွက်သွားသေးတယ်။ပြေးပြေးဘိုက်ကလေးပြေးတိတယ်တိနေတယ်။အာဆက်ဆက်တော့ရက်တော့ပြရက်တော့တားကောင်ကြီးကလိုက်မလာတော့ဘူး။ဘိုက်ကလေးတရီပေးမှာကျွန်တော်ရဲ့မြို့တော်ဝင်မာရသွန်ပြိုင်ပွဲဝင်ရင်စုရနိုင်တဲ့ခြေစုံကိုရက်တန်လိုက်ပြီးတက်မကြီးကိုချလိုက်မိတယ်။ခြေရက်တက်မချဝဲကျွန်တော်တို့ရှေ့မှာဘွားကနေပေါ်လာတာကဝောင်းဝောင်းကြီးတကောင်ကျွန်ုပ်တို့လည်းနောက်ကြောင်းပြန်လဲရှာပြန်မာတော့တယ်။ငါတို့ကိုမြို့တော်မာရသွန်ဝင်ပြိုင်စီတယ်လို့လေ့ကျင့်ပေးနေတာထင်နေပိုက်ကလေးရ။ဟုတ်ပါ။ကျွန်ုပ်တို့ရဲ့လန်တကြားအော်ဟစ်ပြေးလွှားတံများစူညံသွားလို့ကျွန်ုပ်တို့မှတတိမေးမလို့ဖြစ်ပြီးကြံရင်ခဲတဲ့ကျွန်ုပ်တို့ရဲ့အလန်တကြားအော်ဟစ်ပြေးလွှားတံများစူညံသွားလို့ကျွန်ုပ်တို့ပြေးတော့ကတော့တတိမေးတယ်လို့ဖြစ်ပြီးကြံရင်ခဲတဲ့ပထမတွေ့ရတဲ့ကြံကြီးဟာတတိပြန်ဝင်လာကကျွန်ုပ်တို့ရဲ့အလန်တကြားအော်ဟစ်ပြေးလွှားတံများစူညံသွားလို့ကျွန်ုပ်တို့ကိုလိုက်ရန်သတိမေးနေတယ်လို့ဖြစ်ပြီးကြံရင်ခဲ့တဲ့ပထမတွေ့ရတဲ့ကြံကြီးကသတိပြောင်းဝင်လာကကျွန်ုပ်တို့နဲ့မျက်နှာချင်းဆိုင်မှာအတင်းပြေးဝင်လာပါတော့တယ်။ရှေ့မှာလည်းရန်သူနောက်မှာကြည်စမ်းလို့ပင်ပြောရတော့မယ်။အမုတ်ကျိတ်ပြစ်မယ်ကွာ။တံမုတ်တေးဖရားဖရား။ဒီဖြစ်ပြီ။တားကောင်ကြီးနှစ်ကောင်ကအပြေးဝင်လာရမှအနည်းရောက်တော့ရုပ်ကြီးကျွန်ုပ်ဘိုက်ကလေးလက်ကိုစောင့်ဆွဲပြီးမြေကြီးပေါ်ကိုပြပြဝှက်ချလိုက်ရန်။ဩငနေအတန်ကြီးပေါ်ထွက်လာပြီးအယားယားနှိမ့်သက်သွားတဲ့အခါကျွန်တော်တို့ဆရာတပည့်ကမြေကြီးပေါ်မှာပြားကန်နေတဲ့ခေါင်းများကိုမော့ကျင်လိုက်ရအောင်အရှိန်မထိန်နိုင်တော့ပဲတကောင်နဲ့တကောင်အရှိန်ပြင်းစွာတိုက်မိပြီးတော့ဒဲကြတေဆုံးနေတဲ့တတော်ကြီးနှစ်ကောင်ကိုဝမ်းမြောက်ဖွယ်ရာတွေ့ရပါတယ်ဒီနေ့ကံမကောင်းတာငါတို့နှစ်ကောင်ပါလားကျွန်တော်တို့မှာတပြေးတည်းပြေးနေရချိန်တုန်းကကံမကောင်းပါလားလို့တတော်တော်တွေးနေမိပေမဲ့ယခုချိန်မှာတော့ကျွန်တော်တို့လောက်ကံကောင်းတဲ့သူရှိမယ်မထင်တော့ဘူးကြာသားမှုကြောင့်တွေ့ပြီတော့ဒီနေ့ကံကောင်းနေပါလားငါထိထိုးအောင်မှဘိုက်ကလေးကအကြောက်ပြေးသွားရမတွေ့ဘူးကတုံးကရင်ပင်ရှိနေစဉ်ဒါကြောင့်ကျွန်ုပ်ကဘိုက်ကလေးရှင်မှာရဲရင်ပြူရတော့မယ်ကျွန်ုပ်ကဆရာမဟုတ်လားအားလုံးပြီးသွားခဲ့ပါပြီတပည့်ကြီးရဲ့ကြောက်လန့်မနေပါနဲ့တော့ကျွန်ုပ်တယောက်လုံးရှိနေပြီပဲဟာခொနကတနက်ချိန်မှုအခွင့်အရေးမရလို့ပါအဲ့ဒီအခွင့်အရေးရလို့ကတော့ကျွန်ုပ်ရည်တန်းနဲ့ထတ်တူနေစာဘိုက်ကလေးကလိုက်ရလိုက်လို့ကျွန်ုပ်မှာအောင်သိအောက်သက်ဖြစ်သွားရတယ်ဘာကြီးရလဲကွာဟိုတိဘူးလေဆရာတို့ရှိလို့လိုက်ရတာကျွန်ုပ်ဘိုက်ကလေးကိုဘူးကြီးကြည့်ပြလိုက်တယ်ဟွန်းဆရာကိုလှောင်ဖို့ပဲတည်တယ်။ဒါကြောင့်လူစဲမမီတာ။ရွာပြခီးကဖွားမီမကြတဲ့ကျွန်ုပ်တို့ဆရာတပည့်နှစ်ယောက်အစွမ်းကိုတရွာလုံးကလေးစားအံ့ဩသွားကြရမှာပေါ့ဆရာတို့ရ။ရွာတွင်းကိုဝင်နေဆိုရင်မယ်။ဥတုပီဘိုက်ကလေးတို့ကိုလာကြည့်ကြပါအောင်ဟဲ့။အပါအံ့ပွေမိုးဆိုးကြော်နေပါပဲ။ဒါကြောင့်မြန်ရစားတွပီရဲလို့ဂုံတရင်ကဟိုးကြော်ပြီးဟော်ကျိုးနေတာ။တရွာလုံးကအုံအကျကျဖြစ်နေပါတော့တယ်။အတက်လူပြေးခဲ့ရတဲ့အဖြစ်ကိုခြံလှက်ပြီးရန်တက်အံ့ဩပွေစွန်စားကန်းနေတော့ဘာမတိမျက်နာများဖြင့်ပြောမှာတော့ပရိသတ်တွေသိပြီးဖြစ်လိမ့်မယ်။တကယ်အသက်လို့ပွဲပေါ့ဗျာ။ဒါပေမဲ့ကျွတ်တို့တက်ကတော့အသေးအဖွဲပါပဲလေ။မသိမြင်ရဲ့ပြုံးမျက်နာကတော့ပါးစပ်နဲ့နေရွက်ချိတ်မတက်။ကိုကိုတော့ဆိုသောစကားကိုပါးစပ်ဖျားမှမချတော့ဘူး။အော်မိမ့်မ။ကိုကိုတော့မောနေပြီလားယင်။ကိုကိုတော့ရေးချိုးမလားယင်။ကိုကိုတော့အကြိုက်မြင်ချက်ထားရလေ။ပြင်ဘာလို့ပြရအောင်မလဲကိုကိုတော့။ကိုကိုတက်တွေကတော့ဖောင်းပွားနေပြီ။မသိမြင်အတန်ကညာကစားကာလာကိုပင်ပြန်ပြီးတရီရမိတယ်။ချိုးသားပြော့ပြောင်းလုံးမလာ
Piao piang chuta lom ala. Koko toto miya teiku tora be. Ni aku ata piu lang pa bide koko to ye. O, dilo do le loka chika te ta ya pala no. Lalo bim piap si, dilo so bia no le lupo wan so ra. Dokka duen ji lo so ja bime. Di dokka gove piu piu ji kanyan si dui. Chanao ma po pao liya si ni ta ka le. Luta ba wa bim mo ba la me si. Chane ma ro chanao le apan yin jai ni kai. Ani ma thai ni le pai kili ka. Tu san ne saka li long gu su la re. Chano sa tin chene siya do. Chano ma na gu ma yung ta lo bai kili ye. Saka gu a chao ta ngi ji ne mi re. Sa tin chene. Bai kili ka du diya mi su bian chi re. Chano ma an o no no saka ma bian mi bu a chao ta pya ni re. Siya do. Mian long piu piu ji ne ba pya ni a le. Chano biu rao cha ye la. Chano ma ta yin pya ni lu bai kili ka say pya la pya pya kao ngong kong lai bi. Sa tin chene sa tin chene lu piu ni a pya. Yi? Sa tin chene. Bai kili o no pya doa bi la lu chano so ye mi lai de. Beronga ma ma dui bu le dui miao dui ga. Ma so bu le saka gu su chi bi. Bai kili a sa tin bi yan ju ban ki ra ga. Akha miya soa. Akha ta thong ta mene. Da kha ha ma ma ao miin ke bu. Sa ta lu pa lu ya ma le pya apu a lu dui. Jinyan parami do ba bi. Ako bai kili ba lu pya doa ya le ma tiu. Chano le bai kili em nyan na gu si si sa sa su sa ni mi lu. Bai kili ma shong doa ga ta pa gu le doa re. A do ka ba bi. Ba lu ta lao chi ni ya le pya. Sa ta lu ba lu ya ma le bai kili em ho pu la. Tu sa ka ne tu gu piang pa ka mi la ya. Bai kili ga yuti ya a chan ai doa bi. Ho ho bia e e ho li. Khi ka la chen ga ma tu bu li. Ma ni ga ne di ni rang tu ra ma ma ho ta. Ta ka ka sa ta lu ba ma lu mi ya ra ma mi me. Ako khe ka rao di lu mho doa u li siya doye. Khe ko miya chi ma piya sa ma ne. Bai kili ya sa ka ka chan ko ti ba ta lu piya la re. Ba ri piang le ni le piyo sa ma. Ako lu doa bi piang pa ma. O, di lu ba siya doya. U rong ka sa ta bi me. Chan ro jua ma ba sa miya pa siya si lu ro. Ako ro ta din sa re ma ka zen ni ka do ni pa lu piya ni ya siya do. A miya me li. Sa ta yin sa pa lu ya khe chi u yang ni bi mho la. A chao piya cha ka ro kai no ma bi. Ta bi me chan ro ka bai kili ye. Siya ta ma mien phyat paare. Bai kili ma da zong ta ya liu wa cha shin ni bhi go. Chano ye ayon ti ne ti shi lai de. Ke ba kwa. Ta so yin le chano be bai kili go sa tiin bhi ba me ho bhi la. Man chi bhi. Chano ye a dui ka tui thua man chi bhi. Da zong ta ya sen jin sen le bhi yan chan thong ni le bai kili yem nyana ka ta ti khan ni le mho ba la. Lo ka yem nyana go ta tui ma trein phat da de chano po. Da be ji bai kili yem nyana go a pha ma toa khe ye. Chano ya so yin yai bhi ro me. Siya to ka a chen yo bhi nai ba ma la bhi a ma ma a ra. Bai kili a liyo wa cha go po do yan bai kili a mi go chano bai so phi lai de. Sia ba re kwa ha. Go to pe a chen a ya ma po. Do ka be a lai le ma ti da po. A ten go be siya lo chen ni ro ra be. Ma ma ho bu li siya to ye. A go ke sa de ni re ka siya do to ke ka. Sa de ni ta po miya po ti ya po ke mi tere. Nyan miya ta nai na po bia. A ra chan ho li. Bai kili chano ta. Sa ma ten lo chan po nui ten sha toa le vi. Di lo so yin ba du si ma ten chen ni ta le. Sia ma re. Ti tuye nuen nao che siya kao ne, siya ma li miya miya mu ga lue bi te cha tu mo nai no bu. Ka gui ye bin sa ta che, anho sa long pao ma la siya ma. E to, bai kili ye miya long ni ma ta si, bai kili ye jen rin ma, na long ta ba ta sa ka miya go chano miya tui niya vi pi ta chao. Chano u gang u li tuye swa ka yan ni mi re. Bai kili ka bai si bai wei ma piyo nai ne, ta niya go nyen ta ngin ngai liya si ni pa ri. Luan ya me pi tuye pa lu, pan di chin a li bai kili ye. Chano du siya tabi na yao. Nau say liya atan cha di tai ao. Atri ku zi ne tay say ni cha pa dori. Pari miya atri ni ba li. Ika na. Ti chen tan ti bi puin chen tan puin ni ta ma wa gu chano na li ba li. Bai kli ya li ayue yao do. Ami bao chen bi li me. Ti ayue ma ami ma bao pa miyao ji li. Chou nai ra du ri pjate yi ji ma ru miya say no. Khen ne nu pui ru miya. Bai kli suin si la miyao bi ma ri. Da ri cha ro. Bai kli ki yu ma sai pe ne. Da miu da yu a ka pinya da siya ma li la la ni cha ma. Mi mien jen me che mi re. Mi mien jen me chai mi re. Bai kili tu go tu ti ba re li. Bai kili, da bai ji. Di kai sao ti cha sen sa bi song pia ba. Chano ni ne ka ro ta ku bio jane e ra ka ro. Pio bio sa ma siya do ye. Chano le sa ma bio di be piang cho cho mi si go po ta ni lai de. Da ka chano sa ka pu mu li na la si ye. Ayong wen sa la si ye. Ten ne taing bai kili ma san da ngang e pia ni sha re. A chen suay lom bi po ne mi lo, me zi ma apu lang de lo pia la ya ka, po chen go jat dan la ya re, yon na nang xa la vi, po ne lai ta. Le jang shen ne ni ne chang de cha han lai bi, ten ne du sa ten xa me ke li re go, ten mien long de ma bian mien ji sa mao bai ke li ye. Mi ni ta gui ji ye mao ta sen to u, ten wui ta mi miya sa be kwa to, e di ke li re ne,
တင်ရောပြီးတင်တကယ်ပဲစာတင်နိုင်ပါမလားကျွန်တော်ရောပြရဲမြောက်ဆုံးသားများနမေတချို့နဲ့ပင်ဘိုက်ကလေးအမြင့်မှန်ရကခေါင်းတငိမ့်ငိမ့်ဖြစ်သွားရှာပါတယ်ဩဆရာကောင်းတပည့်ဆိုတော့လေအမြင့်မှန်ကိုလွဲကိုစွာရတာပဲပေါ့ဟုတ်ပါတယ်ဆရာတော်ရေဟုတ်ပါတယ်ကျွန်တော်စာမတင်တော့ပါဘူးအမြင့်မှန်ဆော့ဆော့ရသွားတာမို့ကောင်းပါတယ်တသက်မှာတစ်ခါသာခံစားရဖို့တဲ့ကျွန်တော်ရင်ထဲကဝေဒနာတွေကိုဆရာမလေးသိစေချင်လိုက်တာဗျာတင်စားပြောရမယ်ဆိုရင်ဖြင့်မြို့ဖျားပွဲတော်မှာဆရာတော်နဲ့အတူစီးခဲ့တဲ့ခြားကြီးဆရာတုံးကလို့အပေါ်မြင့်တက်သွားရင်ရင်ထဲကဒိန်းကနေနေလိုက်ပြန်ကျလာတော့ရင်ထဲမှာတက်လက်လက်နဲ့ဟာသွားလိုက်ဖြစ်တယ်လို့အခုလဲကျွန်တော်ရင်ထဲမှာခန်းစားရင်ခန်းစားနေရပါပြီဆရာမလေးခန်းစားနေရပါပြီဆရာမလေးရဲ့အကြောင်းနက်နက်နဲနဲတွေးမိတိုင်းရင်ထဲကဝမ်းနေပြီးတော့ငိုချင်တယ်လို့ပျော်ပြီးရီမောလိုက်ချင်တယ်လို့ဘလူကြီးကိုဖြစ်နေတယ်မပြောတတ်တော့ပါဆရာမလေးရဲ့ကောင်းကင်ပြင်ကလာမင်းကြီးဝဲဆရာမလေးရဲ့ရုပ်ပုံလောက်ကသူ့ကိုပြုံးပြနေတဲ့ရောင်ရောင်လာမင်းကြီးကအေးမြတဲ့အလင်းတွေဖြင့်လွှမ်းခြုံပေးထားသလိုဆရာမလေးကလည်းအေးမြတဲ့မြစ်တာအလင်းတို့နဲ့သူ့ကိုလွှမ်းခြုံပေးပြီဆိုပါကဆရာမလေးရဲ့အော်တပည့်ကြီးရဲ့တပည့်ကြီးရင်ထဲကဝေဒနာကိုကျွန်တော်နားလည်နိုင်ပါတယ်အလွန်တရာထူးဆန်းလာတဲ့စကားလေးလုံးကိုစူလာကလေးကကျွန်တော်သိရှိပြီဖြစ်ပါလိမ့်မယ်ဖြစ်နိုင်ရင်ဘိုက်ကလေးရဲ့ဝေဒနာပျောက်ကင်းသွားအောင်ကျွန်တော်ကုသပေးခြင်းနဲ့ဒါပေမဲ့ထိုကိစ္စကတိုးတိုးတိတ်တိတ်တိုင်ပင်လှုပ်ဆောင်ရမယ်အပြင်အကြံဉာဏ်ကောင်းများပေးနိုင်မယ်သူလည်းဖြစ်ရမှာမို့ကျွန်ုပ်မှမသေးမြင်တဲ့တိုင်ပင်ရန်ဆုံးဖြတ်လိုက်ပြီးတုတ်ဆိုင်မနေတော့ပဲမသေးမြင်ကိုနှိုးလိုက်ပါတော့တယ်မသေးမြင်မသေးမြင်ထပါအောင်အိမ်မောနင်းနေချိုက်ချိုက်ကြနေစဉ်တကောင်ကြီးလှုပ်နှိုးခံရလို့မသေးမြင်ပြူးပြူးပြတာနဲ့နှိုးလာတယ်ဟင်ဘာဖြစ်လို့လဲကတော့ပြီအော်ဘာမှဖြစ်ပါအောင်ကွာမသေးမြင်ထိတ်လန့်မှုဖြစ်ရအောင်ကျွန်ုပ်ကပြောလိုက်ရမသိမြင်ကအသေးပဲတစ်မျိုးပေါက်ကထောပွားတယ်။ဟင်ဘာမှမဖြစ်ဖဲနဲ့များအဲ့နေရာကိုနှုတ်ရတဲ့လားကတော့ပြီ။တနေကုန်တလောက်လုံးနဲ့နားရတဲ့ကိုမရှိမမောနဲ့အဲ့နေရာလူပဲဘာမှမဖြစ်ပဲနှုတ်ရတဲ့လို့ရှင့်လို့ဒီလိုပါမြင်ရဲ့ဒီလိုကျွန်တော်လည်းမသိမြင်80မတန်းမီကမန်ကရန်ချားဖြတ်ပြီးတော့ဘိုက်ကလေးကြောင်းပြောပြပြီးဘိုက်ကလေးဖြစ်နေပုံကိုခေါ်ပြလိုက်တယ်။တနာစရာမောင်းလေးရဲ့ချစ်ရတဲ့မောင်တပည့်ဖြစ်သူဘိုက်ကလေးဝေဒနာအတွက်အဖြစ်စေးမျိုးစုံကိုကျွန်ုပ်နဲ့မသိမြင်စဉ်းစားတိုင်ပင်ကြတာကမိုးစင်စင်လင်းသွားတယ်။တနေ့မှာတော့ဘိုက်ကလေးအိမ်မှာမရှိခိုင်။ကျွန်ုပ်တို့ရဲ့အိမ်ရှိမှာခေါင်းငိုက်ဆိုင်ငိုက်ဆိုင်နဲ့ဖြတ်လျှောက်သွားတဲ့ဆရာလေးကိုချီနိုင်ကိုတွေ့လိုက်ရလို့မသိမြင်မှာတိုင်ပင်ထားတဲ့အတိုင်းလှမ်းခေါ်မိလိုက်တယ်။ဆရာလေးအိမ်ပေါ်ကြောက်အောင်ပြောတိုင်ပင်ဆရာရှိလို့။အော်ဆရာတော့ဆရာလေးကိုချီနိုင်မှာဆရာမလေးနဲ့လို့ပေါ်ကင်ပတ်ချင်းမို့ဆရာမလေးရဲ့စိတ်နဲ့သဘောထားကိုကျွန်ုပ်တို့ထပ်ပို့ပြီးသိနိုင်သူဖြစ်တော့ဘိုက်ကလေးကိစ္စကိုဖွင့်ရပြောဆိုမိတယ်။ဒီလိုဆရာလေးရဲ့ဒါမျိုးကတသက်မှာတခါတော့ကျုံရစမြင်းကိုဆရာတို့ရဲ့ဆရာလေးကိုကြည်နိုင်ရဲ့ဇကားကိုကျွန်တော်ချွန်းချက်မရှိထောက်ခံမိတယ်။ကျွန်တော်လည်းပြိုမြင့်စင်ကချေရိတ်ချေရနေမှာတခါကြုံခဲ့ဘူးတယ်မဟုတ်ပါလား။မသိမြင်ကိုကြည်ရသူမကကျွန်တော်ကိုငေးရီစွာနဲ့ကြည်နေတယ်။ထို့တခဏမှာကျွန်တော်နဲ့မြင်မှာဘိုက်ကလေးကိစ္စကိုလည်းသတိမရ။ကိုကြည်နိုင်ကိုလည်းရှေ့မှာထားလျက်သတိမရ။ဟိုးအတိတ်ကကျွန်တော်နဲ့မြင်တို့ဆုံခဲ့ကြတဲ့ပြားရီစံရျက်များစီတို့သာစိတ်ကိုပြန့်လွင့်သွားပါတယ်။ဒါကလူတိုင်းမဖြစ်မနေကြုံကြရမယ့်ကိစ္စပါပဲဆရာတော်နဲ့မမမြင်ဆရာလေးကိုကြည့်နိုင်တဲ့အတန်ကြားမှာကျွန်ုပ်တို့ကအတွေးနော်မှာရုံထားလွမြောက်ခဲ့ရတယ်။ဟုတ်ပါတယ်ဆရာလေးရဲ့အဲ့ဒါကျမတို့ဘိုက်ကလေးအတွက်ဘာလို့ရမယ်မစင်စားတတ်လို့ဟုတ်တယ်ပြုတ်ဒါမမမြင်လို့အလုံးမမဟုတ်ပဲဘိုက်ကလေးရဲ့အလုပ်ပဲလေဘာလို့ရမယ်ဆိုတာသူ့လို့သူသိပါတယ်မမမြင်။အိုးဟုတ်ပါတယ်ဒါကျွန်ုပ်တို့အလုံးမမဟုတ်တာဒါပေမဲ့အချက်အကျောင်းငကန်းတစ်လုံးမှမသိရှာသူဘိုက်ကလေးကအချက်စိတ်မွန်ကမဟုတ်တဲ့ရုပ်လုံးမိတယ်မချစ်ရင်ပြစ်လိုက်မယ်နော်ဟုတ်ကဲကျွန်တော်ပြန်ခွင့်ပြုပါအောင်တကြီးခေါ်ထားလို့သွားလိုက်ပါအောင်မဆရာတော့ဒီရွယ်ကြီးရောက်မှဗာစိတ်ကူပေါက်ရပြန်လဲမသိဘူးတော့ခတ်လိုက်တာအချက်မှာအရွယ်ကန့်တတ်မှုမရှိဘူးမြင်ကျွန်တော်ရဲ့အချက်ပညာရှင်ကြီးဟန်ဖြစ်ပြောလိုက်တဲ့စကားကိုမသိမြင်ကဘလို့အတွေးဝင်သွားလဲမသိဘူးဗာရှင်တော့ရှင်ရီဒီယာတာလုံးမယ်မကြမ်းနဲ့ဒီအရွယ်ကြီးရောက်မှဗဘာညာညာအတန်ကြားရင်တော့မြင့်ချောင်းသိတယ်မဟုတ်လားကတော့ပြီမသိမြင်ကမုတ်ကိုသာဝေစားမယ်အချက်ကိုတော့မောင်းပိုင်စီးလို့သူပဲတိလာမတိပါကွယ်ဘာမတိမြင်ရဲ့ဘာကနေအတန်ကြီးကနားဥသွားစေတော့ကမန်ကရန်ပြင်ဖြေရတယ်တိပါရဲ့မြင်ရဲ့တတိကြက်ကြက်ထားလိုက်စမ်းပါယူမိတာကကျွန်တော်အမားထိုအခိုက်ဘိုက်ကလေးပြန်လာတယ်ဘိုက်ကလေးကတစုံတရာကိုအလေးနက်ထားကမျက်မှောင်ကျုံလျင်စဉ်းစားရင်းအိမ်ပေါ်တက်လာတယ်ရောကတော့ထထိုးလာပုံပဲကျွန်ုပ်ကမတိမြင်ရဲ့ပကုန်းနှစ်ဖက်ကိုဆွဲညှစ်လိုက်ခါဆီယာမာလီဒင်းနှလုံးသားကိုဖြည့်ညှစ်ဆွဲခါလှုပ်လိုက်လေသလားကျွန်ုပ်ရဲ့နှလုံးသားနာကျင်ရသလိုဒင်းရဲ့နှလုံးသားများလည်းနာကျင်နေရသလားအချစ်ဆိုတဲ့ဒိန်းတလိမ့်နဲ့ဖန်းစားချိန်မှာသူ့ဘာသာသူလွှတ်ထားခြင်းသာအကောင်းဆုံးဖြစ်ရကကျွန်တော်လဲဖာတိဘာသာနေစဉ်ဆရာတော်ဆက်တော့ရက်ပင်ချလာရက်ရင်ချလာရင်ဆရာတော်ကျွန်တော်မှာဘိုက်ကလေးရဲ့အဆက်ဆက်မဲတဲ့ဇာတ်ကြောင်ကြောင်းသွားတယ်ပညာစမ်းတာဒီလိုလဲတဲ့ဟာလေးဗျာဆရာတော်
ကျွန်တော်မှာဘိုက်ကလေးရဲ့ဘေးလေးကိုစဉ်းစားမရတဲ့ကြားရင်သူဝှေ့ရမ်းပြနေတဲ့လက်ညှိုးကိုကြည့်ရင်ကောင်းမင်မူလာခြင်းဟာဒင်းတို့မောင်နှမကကျွန်တော်ကိုဒုက္ခပေးရန်လူဖြစ်ကြလာသလားကျွန်တော်တို့မြို့ဖျားပွဲမှာစီးခဲ့တဲ့ဟာလေးဆရာတော်ရလဲဗျာ။အော်ခြားရက်ဟက်ကိုပြောရလားဘိုက်ကလေး။ဟုတ်ပါဆရာတော်ဟုတ်ပါ။အဲ့ဒါရက်ပင်းနဲ့လားရဲရင်နဲ့လားဟင်။အဲ့ဒါကဖမ်းပြီဆရာကြီးကရဲရင်နဲ့ဟုတ်လားဆရာတော်ကျေးဇူးပါပဲပြောသွားမယ်။အာဟေးဟေးနေုံလေ။ဘာမှတော့မပြောရသေးဘူးနေုံနေုံ။ဘိုက်ကလေးကအယဝန်တာနဲ့အော်ဟက်ကအိမ်ပေါ်မှာပြေးဆင်းသွားလေရ။ကျွန်တော်မှကမန်းကတန်အော်ပြောရတယ်။ရဲရင်နဲ့မဟုတ်ဘူး။ဘိုက်ကလေးရဲ့ရက်ပင်းနဲ့ဟာရက်ပင်းနဲ့နှုံးမဟုတ်ရင်ကျွန်တော်တပည့်ဖြစ်ပါလျက်ကဲနဲ့အတေးမွားကိစ္စတွေမှာအမှားမခံနိုင်ဘူးကျွန်တော်ဂုံတိတ်ခါကိုထိခိုက်ရလိမ့်မယ်ဘာရမလဲဆရာတို့ရဲ့ဒါရီတိလို့ဒီပေါက်ချိုးလိုက်ရတာပြော73တဲ့ဟဲ့ဘိုက်ကလေးရေးသားစာမှာဘယ်နဲ့73ချက်ကပါနေရလဲဟိတ်ကောင်73မဟုတ်ဘူးတို့กว่าတို့ပြီးတော့ဒဲလည်းမပါဘူးတော့လည်းမပါဘူးกว่าကောင်းကောင်းဖတ်စမ်းမှာအောင်ခင်ရဝေဒနာကိုမတယောခြင်းနဲ့กว่าမခံစားနေရတာကိုမင်းတို့ဟာသိသားနေဟောအေးအေးပါกว่าတို့ဆရာမလေးခြားစီးပူပါသလားဟင်ဘလို့ကြီးလဲခြားစီခြားစီဆိုတော့ဟာကွာဖျားပွဲတွေမှာစီးတဲ့ခြားရဟတ်ကိုပြောတာကွာဟွန်းဩအဲ့ဒါလားတို့ဆရာမလေးခြားစီးပူပါသလားကျွန်တော်စီးပူတယ်ကျွန်တော်မှခြားစီးရတယ်လို့ဖြစ်နေပါတယ်ဆရာမလေးကိုတိတ်ချက်မိပြီဆရာမလေးရဲ့ကျွန်တော်ကိုကောဆရာမလေးချစ်ရလားဆရာမလေးကိုတိတ်ချက်တဲ့ကြုံနိုင်ရွာသားမြန်ရစာတွတ်ပြီးတပည့်ဘိုက်ကလေးမင်းဆရာမလေးကိုဘလောက်ချစ်လဲရင်ဘိုက်ကလေးဆရာမလေးကငါဘလောက်ချစ်တယ်လဲဆိုတာငါဘာနဲ့နှိုင်းပြရမယ်မသိပါဘူးချစ်ကုတ်ကိုအောင်ရင်ဒါနဲ့ဒီကိစ္စစောတက်မောင်တို့လုံးဝမရိပ်မိစေနဲ့နော်ဒီကောင်တွေကငါရဲ့ပြိုင်ဘက်တွေကွာတိလားဘာရီတိုင်မင်နေပါလိမ့်အေးပါကွာဘသူမှမသိစေရပါဘူးဆက်ပြောပါဦးမင်းဖီလင်တွေဆရာမလေးမျက်မြမို့ငါမင်းမြန်ချင်းတိတ်ချက်မိသွားတာဆရာတုတ်ကိုချစ်တယ်လို့လည်းမဟုတ်ဘူးမမမြင့်ကိုချစ်တယ်လို့လည်းမဟုတ်ဘူးမင်းတို့ကိုချစ်တယ်လို့လည်းမဟုတ်ဘူးစမ်းပါပြီနဲ့အော်ဆရာမလေးမျက်မြမိုးရင်တိတ်ကိုချစ်ရတာပဲလားဆရာမလေးအချစ်ရဲ့ဟဲ့ငါတို့ဆရာမအိုးဥပိုက်ကလေးကဆရာမလေးကိုချစ်လို့တဲ့ပြို့ဆရာမလေးကိုသွားပြောမယ်ဟာချက်စုသူတို့စကားတွေကိုချက်စုကကြားသွားချေပြီဆရာမလေးကိုသွားပြောရင်ဘိုက်ကလေးမှာတော့သွေးလေချောက်ချသွားပြီပူပူထူထူရှိန်ရှိန်ဖိမ့်ဖိမ့်ကြီးဖြစ်သွားတယ်ဟာမဖြစ်ဘူးတောက်ချက်တော့ကွဲတော့မှာပဲချက်စုဟေးချက်စုနေမအောင်ချက်စုကအပြေးမရက်ဘူးပါဇက်မလေးဥပိုက်ကလေးကဆရာမလေးကိုချစ်လို့တဲ့ပြို့တကြောကြောအော်လေးရဲ့ရွာရင်းကိုချက်စုမရောက်ခင်အမိဖမ်းနိုင်ဖို့ဘိုက်ကလေးတော်ရင်ပြင်းတော့စံချိန်ကိုမြှင့်လိုက်တယ်။ချက်လို့တဲ့ပြို့ဆရာမလေးကိုချက်လို့တဲ့မိအောင်ဖမ်းရမယ်။ဆရာမလေးကိုသွားပြောမယ်။ဥပိုက်ကလေးကချက်တယ်တဲ့။ပြီးတော့မင်းငါတို့ပြောတာတွေဘာတွေကြားသွားသေးလဲရင်ပြောစမ်းချက်စုပြောစမ်း။ဥပိုက်ကလေးတို့ပြောတာအကုန်ကြားတယ်။ချားရဲ့ဟက်ကြီးစီးရတယ်လို့ပဲဆရာမလေးကိုချက်တယ်ဆိုတာလေကြားတယ်။ဘိုက်ကလေးကမြဟိုက်ကနေဖြတ်သွားတယ်။ချက်စုကိုဘလို့ချော့မော့ပြီးတားမြစ်ရမလဲဘိုက်ကလေးအုံနောက်ပွင့်မထက်စဉ်းစားရပြီ။အောင်တော်မိပွင့်တော်မယ်မဟုတ်ပါဘူးချက်စုရဲ့မင်းနားချလွဲ့လို့ပါဆရာမလေးမဟုတ်ပါဘူးအညာမလေးလို့ပြောတာပါအညာမလေးဆိုတာကအညာကကောင်းမလေးကိုပြောတာကဥပိုက်ကလေးကစကားမပြေလို့လိမ့်နေတာလူကြီးတမ်းမဲ့မဟုတ်ပါဘူးဗျာကျွန်တော်လည်းနားကောင်းပါတယ်ဥပိုက်ကလေးလည်းစကားပြေပါတယ်ဗျာဥပိုက်ကလေးပြောတဲ့အထင်းမှာဆရာမလေးနမဲရမ်းမြမိုးလို့တောင်ပါသေးတယ်ဟိုက်ဘိုက်ကလေးကလည်းတဟိုက်တဲ့ဟိုက်နေတော့တယ်ဆရာမလေးကိုတော့မပြောပါနဲ့နော်ချက်စုရနော်နော်ဟင်းဟင်းပြောမှာပဲပြောမှာပဲဥပိုက်ကဆရာမလေးဟာချက်စုပါဇက်ကိုအလင်းမြန်လှမ်းပိတ်လိုက်တယ်။ဘိုက်ကလေးမှာအော်ကြီးဟဲ့ကျဲထိုင်ကိုချမဲ့ရုပ်ပေါက်လာတယ်။ချက်စုရာဥပိုက်ကလေးဒီတစ်ခေါက်တော်ရဲဝင်မင်းအတွက်ချက်တို့ရွေးလေးတစ်ကောင်ဖမ်းလာခဲ့မယ်ကွာ။တကယ်အဟုတ်ဖမ်းလာပေးမလား။ဘိုက်ကလေးကလည်းကင်တွယ်နီးမှန်ပြီးလို့ယူဆကအာတန်လာပါတယ်။တကယ်ပေါ့ကွာတကောင်တော်မှတ်ဖို့နှစ်ကောင်တကယ်နော်။တကယ်ပေါ့ချက်စုရာဥပိုက်ကလေးကမညာတတ်ဘူး။ဥပိုက်ကလေးညာတတ်ပါတယ်။ခုနကတည်းကကျွန်တော်ကိုညာသေးတယ်။ဟိုက်အဲအဲ့ဒါကားကွာဟိုဟိုထဲမှာကွာ။အခုဥပိုက်ကလေးတို့ပြောနေတာရဆရာမလေးကိုပြန်မပြောရအောင်ပြီးတော့ရွာထဲမှာလည်းဘသူမှပြန်မပြောဘူးဆိုရင်ဥပိုက်ကလေးကတကယ်ဖမ်းလာပေးမှာကွာချက်ဆိုရမပြောဘူးဗျာဖမ်းလာပေးဒီတကတော့သွားလို့မပိုင်တော့တရွာလုံးကိုရှောက်ပြောပြန်မှာပဲထားပဲအေးပါကွာတကယ်ဖမ်းလာပေးမှာပါစိတ်ချပါကာလနာသားလေးမနေ့ကြီးထုံးမော့ပြီးချက်ဆိုကိုလွတ်လိုက်ရတယ်ဒါတော့ဘိုက်ကလေးစိတ်မကောင်းဘူးဒါတော့ဘိုက်ကလေးစိတ်ကောင်းကောင်းမအေးနိုင်သေးပါဘူးမတော်လို့များဘိုက်ကလေးမှာဖះကူတာတာမိတော့တယ်ဒင်းတာနှုတ်မလုံးလို့ကတော့ဖះဖះကျက်တူရွေးလေးတွေရတော့မဲကွာဝေးဟေးကျက်တူရွေးရတော့မဲကင်မွန်းချင်ဟင်းတောက်ချင်တယ်လို့တွတ်တွတ်ဆိုနေခဲ့တယ်မြက်ချင်ချင်းကိုဖြည့်ဆည်းပေးရန်ကျွန်တော်ကင်မွန်းချင်ရက်တွေခုလာပြီးအပြန်လန်းဝယ်ဆရာမလေးနဲ့ပတ်ပင်တူမိပါတော့တယ်အိုးဆရာမလေးပါလားကျွန်တော်ဘိုက်ကလေးအချိန်နေဘလောက်ခေးပေါ့မပေါ့တိအောင်တိခေါက်ကြည့်မဟင်ဥတုပီကြီးပါလားကင်မွန်းရက်တွေများလာကြည်လားဘာလို့ပို့လဲဘိုက်ကလေးဘိုက်ကလေးအဲကျွန်တော်ရဲ့နှုတ်မှာဘိုက်ကလေးအမည်ကိုလွတ်ကနေထွက်မိသွားတယ်။
ဥပိုက်ကလေးဘာဖြစ်လို့လဲဥတော်ပေဆရာမလေးကအလော30မေးရှာတယ်ကျွန်တော်လည်းထုံးစံတိုင်းအဖြေမပေးသေးပဲနေလိုက်တဲ့အခါဆရာမလေးကပို့ပြီးတော့တေးချန်လာပြီဟင်ဥတော်ပေဥပိုက်ကလေးဘာဖြစ်လို့လဲယင်ဘိုက်ကလေးနဲ့ပတ်သက်ပြီးဆရာမလေးမှာစိတ်ဝင်စားမှုရှိနေပါလားလို့ကျွန်တော်ဝမ်းသာရချေပြီဒါပေမဲ့ခင်မင်းရင်းနှီးမှုကြောင့်လည်းဖြစ်နိုင်တာပဲလေဘိုက်ကလေးအခုတလောစိတ်တွေဖောက်ဖောက်နေလို့အဲ့ဒါကင်မွန်ချင်ရင်ချိုတိုက်မလို့တဲချင်ငိမ့်နေလေးဆရာမလေးရဲ့ရှင်ဒါဆိုကျွန်တော်လည်းပြောမိပြောရပြောချလိုက်ရဥပိုက်ကလေးကစိတ်တစားယောဂါရှေ့ပေါ်ဟုတ်လားဥတော်ပေဟိုက်ခုတ်ရတခြားဖြစ်ကုန်ပြီအိုအဲ့ဒီလိုလည်းမဟုတ်ပါဘူးအခုတလောအရင်နဲ့မတူတဲ့စိတ်တွေဝင်လာလို့ပါဆရာမလေးရဲ့ဆရာမလေးရဲ့မျက်နှာကိုအပြေးလွှားကပ်ခတ်မိတယ်ထူးခြားမှုမရှိဘူးအေးစစ်စစ်တီတီငိမ့်ငိမ့်ပဲစက်တင်ရပြန်တယ်အခုတလောတယောက်တည်းငင်းငင်းငိုင်ငိုင်နဲ့လာတာရဲ့ညရီမှာလာမင်းကျုံငေးပြီးပါဇက်ကလည်းတော်တော်တော်နဲ့သူလည်းအရွယ်ရောက်လာပြီဆိုတော့ဟိုးဟိုးဟင်ဟိုမှာဥပိုက်ကလေးပါလားဥတော်ပေအစွေးသခင်ဘိုက်ကလေးကခေါင်းငိုက်ဆိုင်ချကတလန်းချင်းတလန်းချင်းရှောင်လာနေတယ်ခြေကတိုင်းထင်တယ်ဘိုက်ကလေးကကျွန်ုပ်တို့အနည်းဝဲရီဝီညှိုးငယ်စွာဖြင့်စိတ်စိတ်လာရက်တယ်ငကိုကလိုတွက်လက်မှုမရှိပဲမိုင်းတွင်နေတဲ့ဘိုက်ကလေးကိုကြည့်ပြီးဘိုက်ကလေးကကျွန်ုပ်တို့အနည်းမှာရီဝီညှိုးငယ်စွာဖြင့်စိတ်စိတ်လာရက်ပါတော့တယ်နကူအလိုတွက်လက်မှုမရှိပဲမိုင်းတွင်နေတဲ့ဘိုက်ကလေးကိုကြည့်ပြီးဆံမလေးဘလို့တွေးရှိလိုက်မလဲလို့ကျွန်တော်စစ်ကြောနေမိပါတော့တယ်။ဟုတ်ပါပြီ။ရင်းရင်းလေးစိတ်တဆဖြစ်နေပုံပဲ။တနာနေပြီနဲ့တူတယ်။အခြေကိစ္စတော်တော်များများဟာဘီတီကောင်းမှုအပေါ်ဖြစ်သွားကြတာကများတယ်။ဒါကြောင့်မို့ကျွန်တော်လည်းတပည့်ကြီးအတွက်ဘီတီလောက်ရန်ဆုံးဖြတ်လိုက်ပြီတကားလား။ဘိုက်ကလေးရဲ့ဘယ်ရီများလေလွင့်လျှောက်သွားနေရတော့စိတ်ကိုထိမှပေါ်တပည့်ကြီးရဲ့ပြောပုံကလူကိုအယူကြနေရပဲ။ကျွန်တော်ရဲ့ဘီတီစကားကိုဆရာမလေးကဘလို့အတွေးပေါက်သွားလဲမသိဘူး။ဟုတ်တယ်ဥပိုက်ကလေးရဲ့စိတ်ကိုထိမှပေါ့။ပြီးတော့ကင်မွန်ချင်ရဲ့လည်းမြများတောက်ပေးနော်။ဥတုပီကင်မွန်ချင်ရဲ့တွေလိုချင်ကျမချန်နယ်လေးလာခုနော်အများကြီးပဲ။ဝမ်းနဲ့တောင်နားတလို့ဖြစ်လာပြီ။ဆရာမလေးကနှုတ်ဆက်ထွက်ခွာသွားလေပြီ။ဘိုက်ကလေးသာဆရာမလေးရဲ့စကားကြောင့်ဦးလေးလေးဖြစ်သွားအောင်ရတယ်။ဆရာမလေးဘာလို့ဆိုလိုတာပါလဲ။ဘိုက်ကလေးကသူ့ဆရာမကျွန်ုပ်ဘီနာရက်နေရအောင်ပင်အာနာရမှန်မသိ။ဆရာမလေးကိုမြတ်တော်မခံငေးပြီးလိုက်ကြည့်နေပါရဲ့။အမလီကတုပီရဲ့ကျွန်တော်နှစ်ချိုက်စွာအိမ်မောကြနေစဉ်မသိမြင်အတန်တကြီးကြောင့်လန်နိုးသွားတယ်။ဝမ်းနဲ့ပက်လက်ငိုကြွေးနေတဲ့မသိမြင်ကိုတွေးလိုက်ရတယ်။ဟင်းမြင်ဘာဖြစ်လို့လဲ။မင်းနေတာကိုမဖြေဘဲငိုရှိုက်နေကြည်ရာကျွန်ုပ်မှကင်းမြားကိုက်လိုက်လေသလားလို့ပြရခက်ကစောင်းနေထဲမှာလှန်လောရှာဖွေမိတယ်။အရေးနဲ့ဘာတွေလိုက်ရှာနေရလဲတော့ကျွန်ုပ်မှမျက်နာရပါမလားလို့ပြရခက်မိသလားမျက်နာမရချက်တော့ရဖြစ်နေချေပြီ။နှင်းအော်တန်ကြားတိုင်းလက်နေတက်တဲ့ကျွန်ုပ်မှဘာလို့လို့ဘာကံရမှမသိတော့ဘူးအတန်ကြာတဲ့ထင်ငူးဆိုင်နေချေရကျွန်ုပ်မှချော့မော့ပြီးတော့မင်းမြန်ရတော့တယ်ညင်ဘာဖြစ်တယ်လဲဟင်ကိုကိုတုတ်ကိုပြောဆက်မအောင်ညင်အိမ်မက်မက်တယ်တိလားအိမ်မက်ထဲမှာလေဘာဖြစ်လို့လဲဟင်ဘာဖြစ်လို့ရောခက်ကြပြီဝမ်းနဲ့ပလန်ရှာကြည့်တဲ့ငယ်ငူးနေရှာတဲ့မြင့်ကိုကြည့်ရင်ကျွန်ုပ်မှရင်ကွဲမတက်အိမ်မက်ထဲမှာအချက်မြင့်ကိုငိုကြွေးအောင်ပြုတ်လိုက်သူကဘာသူလဲထိုသူဟာကျွန်ုပ်ရဲ့ရန်သူဆက်ဆက်ပဲမရထိဓာကြီးကွာဟွန်းငါရောခံလို့မဲ့ပုံပေါ်တယ်လက်မပြောစမ်းအိမ်မထဲမှာမြင့်ကိုဘသူကစော်ကားမော်ကားလှုပ်လိုက်တယ်လဲပြောစမ်းမာအိမ်အိမ်မထဲမှာကိုကိုတို့ရဲ့နှင်းရဲ့ဘိုက်ကလေးရဲ့၃ယောက်စလုံး၃ယောက်ကျွန်တော်လဲနှင်းရဲ့အိမ်မက်ကိုပို့ပြီးစိတ်ဝင်စားရပြီအိမ်မထဲမှာကျွန်တော်တို့၃ယောက်ကဘာဖြစ်နေလို့လဲယင်ငရေပြီကိုရောက်သွားတဲ့တော့ကိုကိုတို့ရဲ့နှင်းကကျွန်တော်ကိုဖက်ကကျွတ်ပါငိုနေချေပြီငရေပြီကိုရောက်လို့ဆိုပါလားကျွန်တော်မှာကတုံးကရင်ကြီးဖြစ်သွားတယ်ရက်စက်လိုက်တာကိုကိုတို့ရဲ့၃ယောက်ထဲမှာကိုကိုတုတ်ကိုရက်ဆက်တာကအဆိုးဆုံးပဲတိလားမတင်းမြင်ကဘလို့အိမ်မက်မျိုးမက်နေတယ်လဲထူးဆန်းပါပြီငရဲမင်းကြီးကမြင့်တို့ကိုလူတပါဝါကသူများအတက်ကိုတက်ဖြတ်ပြီးအတက်မိုးဝမ်းကြောင်းပြုတ်ခဲ့ကြတယ်ဒီတော့ကိုအစွမ်းကုန်နှိပ်စက်ကြစီလို့အမိန်လဲပေးလိုက်ရော့ပထမဆုံးကိုကိုတုတ်ကိုလှမ်းကြီးနဲ့ထိုးပြီးအလျံကြီးကြီးမီးတွေထဲမှာဖားကလေးတစ်ကောင်လုံးကင်နေလိုက်တာများအမြင်ရစရာပဲကိုကိုတုတ်ရဲ့ပြီးတော့မြင့်တဲ့ဘိုက်ကလေးကိုတော်တော်မှတော့မြင်ရဲ့ကျွန်ုပ်များစွာစိတ်ဆင်းရဲခြင်းဖြစ်ရခြင်းပြီးတကယ်တော့သူများတက်ကိုတက်ဖြတ်သူမှာကျွန်ုပ်သာဖြစ်ပါရယ်ညင်နဲ့ဘာဆိုင်တုံးငရဲခရသူမှာကျွန်ုပ်သာခံတဲ့နေဘာကြောင့်ညင်ပါရောပြီးတော့ပါနေရပါတလဲမကျေနပ်ဘူးလုံးဝမကျေနပ်ဘူးညင်ကိုချစ်တဲ့စိတ်ကဖယားဟောတရားလားကာယကံဝစီကံမနောကံကံသုံးပါလို့ဆိုထားတာကိုကျွန်ုပ်အားမေးလျော့စေရော်ရယ်ညင်ရဲ့ရှိုက်တန်ကမရောက်သေးတဲ့ငရဲပူထက်ကျွန်ုပ်ရှင်ကိုပို့ပြီးတော့ပူလိုက်စေပါရယ်လောကီဘုံသားစုံလေနွားတဲ့ငရဲကျွန်တော်ငရဲကိုကြောက်ပါတယ်ငယ်စဉ်ကဖွားဤရဲ့ရင်ခွေထဲမှာပုံမြင်များစွာနားထောင်ခဲ့ဘူးတယ်ပုံမြင်တချို့မှာကငရဲရောက်သူကိုဘယ်လိုပဲပုံနှိပ်စက်ကြတယ်လို့
น้าทองก็ยังเสงาเจ้ายุ่งขยะปมอยู่สักครู่จีรังจีมายังมาขันซ้ายไปเนี่ยเจ้าเสียจีเนาะพ่อว่าเงี้ยมันจีอ่ะบรรลุลอยอย่างไรใส่ตากางกางไทยเงี้ยมันจีบุบบ่กูก็ตัวเนี่ยโน่เอ็งน้องแต่ดันจะช่างมาตะขามาอลูดะมันลบบุเตียวเนาะอะไรมีอลูดันลีปีหลังเช่นนี้กูก็ตัวบรรลุตัวอย่างไรเก้าเนี่ยมีกูก็ตัวเลยลูเช่นนี้ พ่อตาบ้าตาเต้าผู้อลูธานาพิวอาเจฮะในบ้านด้วยอาเท้าเป็นพี่ยังก้าเฮ้ยเจ้าหน้าตัวอลูตะกูมาพี่มันนี่เปียกมีก้าวไหนเช่ยี่เย่เว็บบ้าตัวเรียนหน้าจีก้าอาเมนจีเย่เว็บบ้าน้องแท้อาซาบ้ามียังสอนตาลงในหลูเจ้าหน้าเย่มาแค่ซาชาบ้าตัวเรียนจะดูมีหน้าเว็บบ้าจีเหล่าอีมียังจีนุ่มผู้พิสูจน์ในเนี่ยยังก้าที่กบ้ามาไม่ใช่บ้าบุตัวอะไรอาเช่นยังหน้าก้าลาเมนจีลูเบเร่ตัวอะไร ได้แบนนี้จะจำยันจะเจ้าเนี่ยว่าแต่ไหนดากวยเนี่ยกูโกโจโต้อาตัวเองดูโลเองดูพี่ดาเทียเนาะเขาป่าเขาป่าเนี่ยเต็มยังกาและเช้าในกูชูไลพี่ไลโลกาเซซ่าแกมพูนี่เลยกูโกโต้เนี่ยโน้ฮูดะโลกาชาทารีตากางจีนน่ะกางยองยังวิฮะแต่เราเสียมหัวละมาเต็มยังละยูจะเช้าเท่านี้แต่ทางกูสูรูจีนจะโน้ตบ่เบาเด้เขาเต็มยังจะเช้าเสียเลยไอ้ที่จะเช้าเราในโดมาพี่เชิดเดียวจะโน้ตัวลูกอาเจ้านายยอริมากา ป่าวเจียนชาริที่พิจารณาด้วยใจยามีมาเตรียมงานจะนำสกังกูยินแต่แต่หน้าทางในชาริจะนำวิวจูด้าชามีมีงานเลสซี่ได้ยินเสียงกระเด็นสุดตลอดมีบัวจางกูอยู่ป่าวไม่เชี่ยเลี้ยวทิ้งได้มาอะคุมาในยงล่าสุดจะนำดูต้นยินและยีชาในยีอะเชนชีวาตีเลยอะลูจีปีไหนมาบ้างยีกูกูดูแลกูยงสามาเสร็จแล้วใจชูป่าวซีเจนอ่ะจะนำวิดนารีเสมอจะไปดูที่ยาเจนลู ไปคลิกอ่ะไอพี่เนี่ยมาจะน้องเนี่ยมีสุนิตามีแต่เมียกูตัวอาลงจ้าบงชาวารีมองเลยเงี้ยพี่ยาวตรงอ่ะนี่เล็บไปเนาะนี่เลยเงี้ยเมจิกาอะไรจะตีท่าไรด่ามาม่าเมียมาจีเย่บ่าวมองเลยไปคลิกมาตัววิธีน่าจีนยาวบุสีเซงกูอาจจะมาแต่เปลี่ยนเจนสีมาเต็มยังสกัดเจ้าตัวเขามาฉันนั่งเด็กเล็กเนี่ยเปลี่ยนวันตัวเราเลยมาเต็มยังอาจจะยี่เพี้ยใช่กูนี่เลยจะน้องมาชมอย่างไรมีได้บ่าวหรอ กูต้องการมุ่งเพื่อเงี้ยเปล่าแต่เด็กกูเลยกูจะรอมาไปกูเนาะเนาะเชื่อสู้เจ้าบ่งอังผู้กันละชีบารีชามาชีบารีเชนเอาเงี้ยงาดีมาให้ทุไลบ่งกันเสมาเปลี่ยนลูกเสียมาลีกันทุไลเด็กเขาเลี้ยวมอจิไลยะตัวแต่เด็กจีอันชีเรลูจิเจ้าฉันนี่มาจ้องแต่ลายชีบารีอ๋ออินอินไทยไทยมาน้องเนี่ยนั่นไม่ค่อยกูอ่านยันลูกขอมาไปที่นี่ซาตินียาเป็นเมื่อเสียมาลีมาเปลี่ยวบุ สิ่งก็เอ็งกูได้ยาวนี่เลยมันน่ะก็อเมริกาอากูจะยาวหลายอเมริกาสาวเป็นลูกพี่เชียบ้าลูกด้วยปีรอซาเต็มพี่อาบุเจ้านายจะมาอากูลูกชายนายไม่ดูชีเจโนชีไม่ทำไปไม่เจ้านายกูเช่าเคราะห์ตลาดไปมาปีเดียวอเมริกาสาวกูอากูนี่ต้องยามาข้าสอสอจังหลบไปเอ็งพี่ลาเกเรเอ็งบ้าว่าเว่ยมีเรื่องจะจีจอมพี่สาวนี่อเมริกาด้วยอะไรฮะแต่ไม่ร้องพี่ลาไปไปรู้เลยแต่ไม่เส้นพี่เกล้าเลยแต่ไม่จังอ่ะพี่ลาลาบ้าอเมริ แต่ยันนี่จะต่อสั่งมาแต่ไม่อะไรที่ว่าคุณมาเช้ากาซาสุรังวิจิกิสากูยิ่งมาต้องเจ้ามั้งแต่ไม่แต่ไม่เส้นซาบ่าวแม่เมย์เสียมาเรียพิจารณาจากอเมย์ยันนับจะตัวเรอเมย์กิสาสูบไปแม่ตัวมากิสาเลยเฉยปีตาสูบเยอะตัวแค่จงโลตัวมาแต่อากูจะจีจังละเจอเมย์โกตัวเป็นบุรุษเฉยมาเรแต่ไปแม่อเมย์รู้อันนี้เทงวิจิตาเอเสมาเปียโนทุกข์มาแม่ตัวเมย์อเมย์รู้มีตาสูนิจะเปล่าบ่าวไปกูเสียตัวเนี่ยมาม่าเมย์โน อันเล่มงาสาวกูชูทามะไปเคลียพยาเสียนนางหมาวัดชาเรตัวยี่จ้าสาวกูชูไลปีน้าพี่แปะกูตัวสาวจีไลปารีเสียตัวก็หินเจนี่เด้แม่แม่มีอันน้ามาไทยเลี้ยตัวอลูจีเกสาวกูมีเสียยี่ไตเมนี่เด้เสียตัวจะนอนชาเรตัวแล้วไม่พอไปเคลียทำไมทราบไม่มาตัวลีจะจอมไหมฮะชาวารีเปลี่ยนลามาไปซาร์เราไหมทีนี้เราดีสาวเสียมาลีเลเทมียาวยาวเทียไหมเสียมาลีงาสาวเพปิโล กูไปเคลียร์ชุดเดียวสวยเนาะงานเนี่ยเนาะเสียสิอ่ะดูเรื่องมาเป็นลูเว่ชอชอตเกเรเนาะเสียมาลีรู้ช่างว่ายาวตาเนี่ยไปเคลียร์ชิลแล้วหนุ่ยก็อลูเลี้ยวเจ้าตัวเลยก้าวมาไม่ละเสียมาลีรู้สกัดลุ่มยาพี่นี่ไม่ละโอ้ชิลูชุดเดียวเปล่าไปเสียมาลีอ่ะตาไม่จีนั่นรู้ว่าเราตัดจีบ้าเสียไทยจงเสียมาลีก็ไม่เชื่อนายมุสวยเลยอีเซซีเปลี่ยนเปล่ามาวันนี้เขาเด้งาไปอยู่ปีมาพี่ไหม ที่ได้มิวได้ทาเลงาไม่แข็งซ่าในยาราไปปีมาพี่ไหมรู้งากระดงก็ยังจีพี่นี่ว่าละโอ้ยาวจ้าไป
ชีสาจะไปมาเมียตัวยืนนี่อะไรลูกวันจันทร์วันจันทร์งั้นเช้าเดี๋ยวเราลงมาย่ารอบาลาทุกคาเฟ่แต่ที่ยาวช้ากว่าอาอาจารย์เดนเดมิโรเอ็งบอกจะไม่เอาเอ็งบอกมาเสียมาลีใช้แต่งูจ้าไล่ชาลูไปคลีเอตันต่อไรเอ็งเดี๋ยวมาสกังพี่อาจารย์หนุ่ยทำแบบเปลี่ยนเรื่องลาลูไปคลีเอตันน่าสนิทเลยโมมีบ้านเอ็งตัวมีเย่พี่จะรู้ซีจิงย่ารอมาบอกว่าเฮ้ยเสียมาลีเอ็งมีอย่างไหนบ้างล่ะเอ็งมีเย่เอ็งเชนุ่ยดูดาวเนี่ย
ုံနိုင်ရွာမှာတမိပသူဆီယံနေအကူကြီးတောင်းရမလဲဆိုတာစဉ်းစားလို့မရဘူး။ဆီယမကဖြစ်ရောက်တာမကြသေးဘူး။အချင်းငါကစပြီလို့အပြောခံရရင်မကောင်းပါဘူးမေရဲ့။ချစ်ရတဲ့သူရဲ့ရှိုက်တန်တွေကအသွားထက်လွန်စွာဖြင့်ဘိုက်ကလေးရဲ့နာဝကိုချစ်ရှာပြီးဝင်လာတယ်။ဘိုက်ကလေးရဲ့ရွာမှာနာကျင်ရလုံးမေစွာဆီယမလေးကိုဘိုက်ကလေးမငိုစေချင်ပါဘူး။ဆီယမလေးရဲ့ရည်တန်လွန်းလွန်းလေးတွေကိုဒါဘိုက်ကလေးကြားကျင်တယ်။အော်ဆီယမလေးရဲ့ကျွန်တော်ဘာလို့ရပါမလဲ။ तू ဘာလို့ရမလဲတိတ်တိတ်ကလေးလှည့်ပြန်မှုဘိုက်ကလေးစဉ်းစားမိပြီ။ထိုအတွေးကိုချက်ချင်းမောင်းထုတ်ပြလိုက်တယ်။ငါဒီလိုဥပက္ခမပြုတ်တဲ့မှုထင်တယ်။တနေ့တစ်ချိန်မှာတို့ရွာကလေးရှိကလေးများကိုစားသင်ပေးရန်ရောက်လာတဲ့ဆီယမလေး။ယခုထိုဆီယမလေးကဒုက္ခရောက်နေစေပြီ။ဆီယမလေးရဲ့အတွက်ကြုံတိုင်းရွာသားတစ်ယောက်ဖြစ်တဲ့သူ့မှာတာဝန်ရှိတယ်။တာဝန်ယူရပေမယ့်တနာပေမမဆက်တန်းနဲ့တန့်စင်နဲ့မြတ်တာတရားတို့ကဘိုက်ကလေးရဲ့ကိုယ်ကိုလွှမ်းခြုံသွားတယ်။ရှင်နှင်းမှာတော့မြတ်တာနဲ့ရှင်နဲ့တတိတွေကပေါက်ပွားလာခြင်းပြီးမို့သူဘာလို့ရမလဲကိုပြက်သားစွာဆုံးဖြတ်ချက်ပြီးအိမ်မော်ကိုလှမ်းပြီးအတန်ပြူလိုက်ပါတော့တယ်။ဆီယမလေးအတွက်သူတတိရှိဖို့လိုအပ်နေပြီမဟုတ်ပါလား။ဆီယမလေးကျွန်တော်ဘိုက်ကလေးပါဝင်ခွင့်ပြုပါနော်။ကျွန်တော်ဖြတ်တန်းခဲ့ရတဲ့ကာလတွေကိုစမြုပ်ပြန်နေမိတယ်။နိုင်ငံကျော်မိုးစိုးကြီးဥတ္တပီရဲ့အတိတ်ကဗုဒ္ဓတရားတော်နဲ့ခြင်းအလွန်တရာလွဲချော်လာပါပြီ။တန်တရာလေတို့ဝဲသူများတက်ကိုတက်ဖြတ်ခြင်းတည်းဟုသောကံကကျွန်ုပ်ကိုငရဲကိုမလွဲမသွေပို့ဆောင်ခြင်းမှာအသေးချပင်ဗုဒ္ဓဘာသာတဦးပြီးပြီးနတ်ပြည်ငရဲပြည်တန်တရာကိုလက်ခံသူမို့ငရဲကြမယ်ဆိုတဲ့အသည့်ကစိတ်ကိုစောက်တရားမင်းစေတယ်။ဖယားဖယား။ဝိမာအမည်ငရဲမှာအပါတဲ့အလိုအတန်အမျှပေးဝေပြီးတော့တက်တာအောင်တော်လုပ်ရမှာပဲ။ရမမင်းကြီးကိုရှော့ရှော့ပေါ့ပေါ့လုံတော့နော်။အတွေးထဲမှာလွင်မျိုးနေရကာချီတန်းကြောင့်ကျွန်ုပ်စက္ကနေလှည့်ကြည့်လိုက်တော့ဘိုက်ကလေး။အော်ဘိုက်ကလေး။ဘိုက်ကလေးကကျွန်ုပ်ထိုင်နေရကော့ပြက်အဆက်မှာတက်ပြင်းတဟင်းဟင်းဖြင့်ထိုင်နေလို့တပည့်ကြီးဘိုက်ကလေး။ပြောပါစရာတော့မင်းဘာဖြစ်နေလို့လဲ။ကျွန်ုပ်မင်းကိုကြည့်ရတာစိတ်ဆင်းရဲလာပါတယ်။ဘလို့အကူအညီရမလဲပြောစမ်းပါအောင်။ဘိုက်ကလေးကတက်ပြင်းရှည်ကြီးကိုထတ်ချလိုက်ပြီးခေါင်းကိုလေးတွဲစွာခါရမ်းလိုက်တယ်။အမလီကုံမီကုံပါပြီကတ်တော့ပြီရဲ့ကုံပါပြီ။ရုတ်တရက်ပေါ်လာတဲ့မသိမြင်အတန်နဲ့ကြီးကြောင်ကျွန်ုပ်တို့လည်းထိတ်လန့်တကြားခုံပေါက်ပြီးအိမ်ပေါ်ကိုပြေးတက်သွားတယ်။ဘာရီကုံကုံလောက်ရကြပါပြီကတ်တပ်ပြီရဲ့အလူတန်းပြုမယ်ဆိုတဲ့ငွေဦးမှရက်ဆက်နိုင်အားကြပါပြီတော့ဟော်ရီတက်တာတွေမှာဟော်ရီအင်ဂျီတွေအောက်ကတီတီတက်တက်ထိတ်ထားတာကုံမပြီဒေါသကြောင့်ကျွန်ုပ်တွေးတွေပုတ်ပွက်ဆူသွားရတယ်။ငိုရှိုက်နေတဲ့မသိမြင်ကိုချောမော့ဖို့နေနေတက်တာကျွန်ုပ်ကိုကျွန်ုပ်ပင်ပူပင်တော့ကောင်ထိန်းချုပ်လို့မရနိုင်ပါဘူး။ရိုင်းလိုက်လေကွာအခုတော့ဘလို့လောက်ကြမလဲရင်တော့ကတ်တော့ပြီရဲ့ကျွန်ုပ်တို့မိသားစုရဲ့ကုသိုလ်ကောင်းမှုပြုမယ်အရေးကိုဘသူကများဖြတ်လို့ဖြတ်စီပြုလိုက်လိုက်ပြီလဲမသိဘူးတစုံတယောက်ထိုတစုံတယောက်ကဘသူလဲစဉ်းစားစမ်းစဉ်းစားစမ်းဟိုရင်းလောက်ဖို့ထားတာကိုမှဟိုဝါပြုရတဲ့တော့ကျွန်ုပ်တို့မိသားစုကမသိမြင်မျက်မှတ်ခဲ့ဘူးတဲ့ထိုအိမ်မက်ကိုဇောက်ထိုးဆင်းပြီးခံရတော့မှကုစားလို့မရတဲ့ကိစ္စဖြစ်နေပြီလေကုသိုလ်တပဲလောင်းနဲ့ငါ့ကိုဝမ်းလာချရတဲ့ဟာတွေကြွကြွကြော်ရမယ်စင်းစားကြာကဒီတခိုးကအခွင့်ရပါလျက်နဲ့တခြားအဝတ်စားတွေကိုမယူပဲအဝတ်စားများအောက်မှာငွေတထောင်ကိုသာယူသွားတဲ့တခိုးမှာဘလို့တခိုးလဲတနာတက်တဲ့နှလုံးသားပိုင်ရှင်တခိုးမို့ပေါ့ဗျာသူ့ကိုကျေးဇူးပဲတင်ရမလို့ရှင်ထဲမှာတနှုတ်နှုတ်နဲ့နေလို့မရတော့ဘူးဒေါသကျွန်ုပ်ရဲ့ငယ်ထိတ်ကိုတက်လာပြန်ချင်ရတက်ပြင်းပြင်းခေါင်းလိုက်မိပါတော့တယ်တခိုးကသိနေတယ်လို့ပဲကွာနော်ဘိုက်ကလေးဟုတ်ဟုတ်မယ်ဆရာတော့ကျွန်ုပ်တသက်ဒီလိုအဖြစ်မျိုးမရှိခဲ့ဘူးဒီရွာမှာဘိုက်ကလေးကအချစ်အပူတဲနေရင်ထင်ပါတယ်။ကျွန်ုပ်ပြောသမျှတလုံးတစ်ပါးရမှပြန်မဖြေပါဘူး။အိမ်ရဲ့လေကားဝမှာငူကြီးထိုင်နေတယ်။သူလဲကျွန်ုပ်လိုပဲမခံကျင်ဖြစ်နေရှာမှာပေါ့။ဒီတိုင်းဆိုရင်ကျွန်ုပ်တို့ရဲ့ရည်ရွယ်ချက်တွေပျက်စီးရတော့မယ်ထင်ပါရဲ့ဘိုက်ကလေးရဲ့။ကျွန်ုပ်တို့တိုင်ပင်ပြောစီနေတော့များကြားသွားလေသလား။မဟုတ်မှလို့ရောအဲ့ဒါပဲဖြစ်ရမယ်။ဒါမှသာကျွန်ုပ်တို့အကြံကိုရှိမိပြီးအခုလိုလုပ်တာ။ဒါကြုံတိုင်းရွာသားပဲဖြစ်ရမယ်။ဘိုက်ကလေးမင်းရောဘယ်လိုသဘောရလဲ။ဖြစ်ဖြစ်နိုင်ပါတယ်။ကျွန်ုပ်ကပြောရင်ပြောရင်ဒေါသဖြစ်လာတယ်။ကျွန်ုပ်ကဒီလိုကိုကျင့်တရားပြက်တာလောက်ဒေါသဖြစ်တာမရှိဘူး။အသက်ချင်းမဲ့400กว่าနော်ဟွန်း။ဒေါသကြောင့်တုံရင်နေတဲ့ကျွန်ုပ်ကိုဘိုက်ကလေးတစ်ချက်လှည့်ကြည့်ပြီးခြာကနေတစ်ဖက်ကိုပြန်လှည့်သွားတယ်။ဖြစ်ခဲ့သမျှကိုကြောင်းကျိုးဆက်ဆက်တွေးနေမိတယ်။
แต่ช้าตัวก็ไม่ยุ่งสมีกูด่ากูลงมาลงยังเสียยามะที่เกิดซากูตีตัวมาเลชีจะโน้มตีมีเนี่ยไปคลีตาชีเร่มาตีมีเอพยันตัวนี่ลูกไปคลีกูยังส่งมีจีนส่งพยานไล่เต้มีเดมมีเดอาจารย์เชิงซาบีมาไปคลีจะโน้ไปคลีกูจะคุ้มมีจีเน่มีมีเลยไปคลีกูจะโน้กูเลยเล่มจีเว็บยันบอลไล่เต้โจ้ข้าอินทารุตุมีนาบลูชีเน่มาเลกูจะโน้เก๊กขมียาวที่ที่เบสันนี่กูไปคลีมีอาเกิดซาชีโลชูโตมีตีไล่ฮะ พับอยู่ไรเดี๋ยวสิอาโต้ที่เป็นเส้นนี้ก็ไปคลีมีอาเกิดซาชิโลชูโตมีตีไล่ฮะถ้าจะโน้ซอกันอะไรไปซอกันอะไรมาก้องสุยาตะกังปุกันนี่ตลอดไปคลีมาโต้ตาเด็กจีพี่นี่ด่ากูจะโน้กันอันเต็มมีเลยไปคลีถ้าพับใส่สุยาชิโลเลยที่เป็นเส้นนี้ก็เอ็นยามาตีทายตัวก็จะโน้โดดตรงเวชีเลยมาเต็มยามห้องยิ่งจะโน้จะโน้ห้องยิ่งไม่เมื่อเชี่ยมห้องละมีแต่ลูกไม่จีรับไปไปคลีแต่เราใส่สุนี่เอาไม่ จะโน้ตข้ามมันมีบุหรี่จีมิวเปียจะโน้กูจีไลปีเฮาเต้จะโน้ตที่เป็นเส้นนี้ก็ชูต้องไลปีป้าต้องไลปีลูกเปียวละจะโน้ตต้องไลปีลูกเปียวนี่ละเฮ้ไม่ถ้าป้าตบอลเลยไปคลีป้าตบอลเลยเปียวซะมาอาชีนี่มันกำมือเลยมาเปียวซะกว่าจะโน้ตอดีตเนี่ยอารมณ์อามังพงษ์น้าเฉยอันนี้ใช่ยืนในจังพังกูเชี่ยเพียงการเจ้าเปียไลปีไปคลีน้ากูต้องอยู่เชิงกับตัวเลย จะโน้ตกูลงดูตาจ้องตรงนี้เลยไปคลีกันเราไม่ต้องมาลงเฉลี่ยเปียวจะไปคลีถ้าพัดบอลเลยเปียวซะมาเปียวจะมูบีอ่ะพามาเปียวจะมูเลยมาเปียวจะลงชามนากว่าถ้ายองจีมูกูอ่ะเลยต้องซาลูกตาถ้าจะสาเผาตากว่าไม่มีอ่ะติดจะสาเผาจะสาเผากังกว่าเปียวจะเปียวจะจะดูชูเลยต้องเนื้อสุรากาเลยบีพามาแทบไม่ใช่เปียไหนบุไม่สกัดเปียวอะไรยังที่ลาจีละไม่ใช่แล้วเปียดาจะโน้ตีเลยถ้าไม่โน้ลุ่นละขึ้นจะโน้เลยไม่ใช่มู ถ้าเป็นแม่ที่เป็นแสนนุยารอจะน้องในสายเนี่ยมิงอากรอเป็นแสนเลยชูดีเลยเปียวเราเลยมองมามาเนี่ยถ้าพัดบอลเลยไปคลีเปียวซะมาเอร่าเป็นแสนต้องไล่เตะบอลไปเสียดอกบ้ากว่าไม่คุยลงมาแต่สามมาชี้เลยก่อนมาชี้เลยก่อนเฮ้ขมยาเจ้ากูคุยลงมาเปียวเนี่ยขมยาเจ้าตัดตลอดเสียรู้อากรูรู้ลิซ่าไงล่ะขมยาเจ้ากูที่รู้มาสองกันเนี่ยขมยาตีใหญ่เนี่ยพาเปียวเลยกว่ามิงอาจะน้องกูขมยาเจนทับปีเปียวในทางกายอ๋อ ชินจิตเดล่ะที่มาไปคลีจะน้องกับแม่ยาเปล่าคุยเราไม่เล่าแต่สามแม่บอกว่าง่าแม่ยาตาวิคำยาตัวยาตัวรอมาตัวกว่ามาตัวงามือเดียวกับง่าเปลี่ยนเช่าลูกคำยาล้นลาวิเนาะล้นลาวิเหม็นทว่าตัวจะน้องเองบอกกับกูทว่าตัววะตัวไหมคำยาเนี่ยจะมาเล่าเจ้าตัวไหมตีเรียดที่เปลี่ยนมาเล่ามาท่าแต่เนี่ยจะกูคนเดียวมาเปลี่ยนบุหรี่ไปคลีเย่เช่นที่สาวเต้าเปลี่ยนในมุมยาเจ้าตัวตาจะยากาจะน้องยาสกามยาโกอาจจะเอ็งก็ไม่สิเคเร เอ๊ะเส้นตัวไม่รู้กูจะได้ยามาเก่าเนี่ยคุยหลุดลุ่มยาหนาวจะน้องมาจีจะมูอับยาวในกาเลยมีบ้าอากูจะรอคุยหลุดเจมาเก่าเนี่ยรู้เลยห้องตัวสักการณ์จีลาเรตุนงเพียตัวกูนายลายลูไปคลีมาช้ากันเนี่ยเปลี่ยนเลยลาบีจะน้องกูทูเจมาตัวเนี่ยเช่นกันลาเรฮิคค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 
但么撇得么老得那个啥，今朝个路用得哒，老早打那土啦，多着嘛，看伢子多来多，妈，今朝个不路靠来得，看伢子好啦，嘿，白克哩，边靠人边靠来啥嘛，赶靠来边，看伢子看伢子给把路进来，得得老舅舅给的这配爷，一边站从说个都别木个，今朝人个实实个那是开屏幕，谁个没听奶奶呗？白克哩把个路也来没把到嘞。白克里嘛，拿钱多来把个包烟，这那个没有奶路，新鲜的几年。嘿，这是要多看看看呀。嘿嘿，白克里，别有骗啊嘞，你不露骗哪嘞？白克里个把骗哪把嘞？第六帮人没有得看嘛，没对不包。阿罗哩，给瓜给瓜，不呀不呀，可多比把包里骗更加味嘞。第六嘿，第六，我多比几个白克里个碰到那包路是完了，嘿，把骗路碰到那包烟啥嘞？好路啦，高妈耶！好奶奶，高妈耶！白克里个一对母比乌托比吉有谈的土木路苏拉维，而乌托比吉啊，我苏加亚姆拉苏比，人那个朋友呢，吃的亚苏拉包的嘞，皮阿姨。特别白克里一家到这地路，他看嘛么家务吧？阿么哩你呢？小家里长么地也家里阿维？那你个么到这边么地呢？到前呢？到这嘛不？我要家务姐，碰见路途旅游局所谓就来办嘞。阿古罗，可是我他妈没眼见你，唔好啦。
Milo Pongi Lutalar Gangwa, Paduki Usamale. Ili, Babe Pippi Utobiro, a jangjara same gong the abbey. Nothing are, E losamangwa maintail. Hm, tenamatendato bagua. Ah, quidema. Tijara or Pikelina sea dodo jampiacalo. Pikeli imboga sendor and suravequa. Ili, Balumia Pigong Javale guano. The loud than your senji de Ludana oo. Dane di lo pile melo bedua temale. Ehe. Maro drew no upiago chibi or the gave same gamo. Utopijiro Pikeli machine to cabino. Tenodo sea the way a jangar of the yalo holy the jojo, piani chibi mo. Shadu pio puriga, young me a gue ma janite. Tenogo memielo, Zagari sepio ni jari. Go by Glidia beyond him, do you know? Yiga by Kalio Luani Lola. Gamano. Naga utobiji goza jaga when you are Rambi Nira. Jesu de Sao. Nam le do dwell, call upon along that general mamma shable. Huh. Sunday da qua se gire. Yanagale and Mumu, Sabrina Jani Abbey. Siamali, Mamiamu, Nakango, Bialu Mataka Tami, eh? Joe nine de Yalu say when Sani Jari. Sia the Benna Uye Guegua, Quabi Dora Jango. Tuma tila yagrega. Say Tema Tika in Nazanide. Dibasa Jango Tuma at the Zomo Bala. Pia Liko by Kalie. Go go go, Pia Danger Yu Ying, Ujuida Gale Kaka. Da Naja Naja. Utobi go by Kaliabo, a Tanya Luma Dabio, Tuma Dibi me. Utobi go a Jansong Shenlin Pyoyan Tuma, my women ye Pianike Yari. Dinero Sego dono Chaka, Utobi go a Jansong Shenpian Tomelo, Song Pia Biro Tala Kalite. Nagumia Babio Limele. Oh, Babi Bibio. Shenpi bu nga ma tao wen shi de. Chou nai nga ro ma chong sa puri pini ro a be. Ho ba ho ba. Di siya tabi na yao ti rang kwe ma mo bu ting e ra. Palu amang piyo ga miya wen bu ba li no. Ma di miya di yao le e ya de ma po mong li ni ra. Da u di to maong sa ro le say ti kai sha ma po. Ta ne ba chang paik li ka e nga sen doa e sa ra. Pa du ma di cha ma ti u no. Da ni ro a pi po la ma ba e. O siya ma li len shao la la. Ho ho ke she. Ta ne siya ma li yo cha bi yo po no. Who see at the way, Johnny? See a maliba cobby or a day old dome. Ho ho barry, Jama say Macomo, she. Take the yos and tea, see at the bin of gar. Pick up a loop, pitcharis or a pure yammer or sa shammy on see a malie. See a malie or pajami dele. Oh, ho he in pama majami bow, she. See a malia denya now. See a malie de yaws, the legend in Yamashi dobumo. Tosa surugo no say in Talagere. Jama talking to wow no. Hoke hoke. Utopigo, a chanson, shempia apple, tuma piadasa, son pialite. Hode. No more ye gaga shenny bobido, say sing yenny jalime. A no maro, utopido, ingo shan la kebi, utopine, madimingo, a chanson, shempia like badori. At a luba, is she? The bezi pikely ye. Piali, mounly ye. Then pay down peg and piss a kango sign italy. Palusa lu palumia sacantuan italy, pikely ye. Say a doso de lugo, minta yata de lomia, naji tuabila. Along with the Nago, a cool young Majanoka, Kansani, a chevy. Nilumia Salomon with Elu Limabio, a chain nine thing with Riani Vare Pacale. Ningo wins an old Mina Chemisan with Aunt Piari. Ninkamia Mali, Dumago, and Luana Jaga, that my mind to Tweetwee. Demishiaka, Janoto Ingali, Bioshin Jenkin Melia Shinide. The Kaga, Tain, Jano, Mino, Piopio Baba, Nita Lagate Ganago, Mia Milia. They say Chalkani, they ain't dema, Nilumia, a bingo tracade. Nin the Mialumia Gajano Gumi, Kiuna, the de Mialumia Pichi Jari. Mamia Luda, Mamija be me. Mialumi Garo Pikeli who mini the yaw. Joe Nandi Yalongali, Tingo, Triani Jari. Pikeli Nasi the Gay, nothing in it. Loga, Pinjaji, Penny, and my Shoshini Badali. Jano Yasai Lima Balosa, Mu Amarika. A chain nine Jujumia Piacere. To get all day at the supper, a champion dum hobble. And in a can goody that do me. See, I do go Colonel Bagua, Pikeli. ဒီကနေ့တော့ပြေအိမ်မှာလဲမနေချင်ဘူးရွာရဲကလည်းမထွက်ချင်လို့တနက်ကိုဆွဲကကျွန်တော်နဲ့ပိုက်ကလေးတို့ချက်စားနေကြတော့ရဲကိုဝင်လာခဲ့တယ်ကျွန်တော်မကြခနာဆိုသလိုနောက်ကိုလှည့်ကလှည့်ကကြည့်မိတယ်တင်းညာကျွန်တော်နောက်မှာပါလာလေတလားလို့ပိုက်ကလေးရဲ့တားကောင်များတို့တွေ့နေရပြီမင်းကျွန်တော်ကပြစ်ချင်စိတ်တွေကုန်ခန်းနေတယ်တားကောင်များတို့ကျွန်တော်ကိုကြည့်ကအောင်းနေကြတလားလောင်ပြောင်းလေးကြမလားကျွန်တော်မတွေ့
Tiang, did a copy in Shangbe Bamibia. A table made Dorigo shout on again, me. Yenny, Ninuro, dang on to come, Mamma, be a cup, ain't no piancare. Pagli, eh? Mm, I
ตัวเองมาตัวเองขอรับยาขมยาจีขมยาจีเก็บบาลูเฉลยงาเสียตัวก็จีเจสองงาเกียร์เบงาไม่เลยด่านอมาเรงงาตีมาเรพูดภาษาตัวเองจะนอนพูดภาษาไปกันเลยด้วยกันได้สิ่งก็เปลี่ยนตัวเองจีจูจะไหนด่าตายเองด่าตามกุญย์เนาะไม่รู้พี่ทุกข์ยาวไปกี่เจจูจีบาบีงาตาจะมาภาษาฉันด่าภาษากูไปเคลียร์จะมากระทิตะคู่ต้องยามีต้องมาเสียมาเลย จะมารู้ก็กูรู้กูนี่เรื่อยๆเจ้าอย่างเดิมมาเลยทำไมไม่กูไปคลีสิกากระดิ่งกูยามากูนี่ก็เล็กแค่ไหมพี่ว่าเสียมาเลยที่เกิดสักกูไปดูกูมาไปรู้อาจารย์มีอุปสรรคมาพี่ว่าอุปสรรคที่อุปีบากูไปคลีจะมากระดิ่งว่ากูชอบด่าพี่มาจ้าเดียวกูรู้กูเจ๊กิสันเนี่ยปัตตาเป้พี่ว่าสูมีงอขยามาตีเจ้าลูกว่าเช่อุตุปีจีโร่อารมณ์ดังแค่จะมากูไปคลีเป็นสันต์ทางอุปยามบีบามเอลูจะมาปะกะ กระดิบอยู่บ่อยกูไปคลีกูไปคลีไปกาตาจะนอนกระดิบอยู่บ่อยเสียมาเลยไปรู้ว่าเจ้ามีเจ้าพิเศษไปทุ่มมันมาพี่ว่าเสียมาลีเสียชาบะเจ้าจุดอะไรตากูไปคลีเย่เจ้าจุดเดิมมันรู้ว่าเสียมาลีเย่อะกูรู้กูนี่ย่าเราไปจะนอนจีจีนั่นลาบาบีอะมามีอยู่ในกองยันลามันเดียวเสียดูพี่รักกูงอคันนี่ไล่ปีเดียวอะตัวไม่ยังเขียวละเสียดูตัวงามเชนทุกข์ยาวในมาบี จะนอนรูปเปียวๆป้าๆนี่ล่ะแค่ไรด้วยปีรอเช่นนี้มาเก่าเลยตาคนละภาษาตัวเย่จะนอนมาบ่อยมาบ่อยเสียตัวเย่เสียมาลีเสียมาลีเชื่อสุวาลาลาเลยกูเสียมาลีนี่มาเก่ามือสโลจะนอนไม่กะแซมเปียวปีใครไล่รู้ลาบีอาเขมยะจะนอนจะพาลีรอตีชาบาบีบีอ่ะเอ๊ะป้าพี่รู้พี่ก้าเสียมาลีอาชีอังแซมเปียวเปียวไม่สบีจะนอนยังจะพาลีอยู่ยันนามาตามมายาเปียวเนี่ยเชื่อสุกูจีบี เสียมาลีเปียงไล่มีเลยซาเลซาจะใส่ปอลาเลยอีบอกเสียมากะจะตาแซมเปียวตามมาอาชีมาบอกเชื่อสุกะเสียมาลีเนี่ยจะพาเลียวไปทุกบุชิตเลยเชื่อสุกะแต่งจามามีมังกุกะเส้นซานในบีมาเสียมาลีอยู่เลยเชื่อปีปีรอจะพาเลียวเลยเชื่อเขาต่อเชื่อสุยพี่เจ้าเสียมาลีเนี่ยใจซาเปียงไล่มีเลยพี่อันนี้เลยโยกะเป็นไม่ต้องกะชิดตะเบกุเสียปีรอจีเซลูเซย์ปอลาลู ถ้าส่วนเชื่อส่วนจะพาลีเนี่ยเปลี่ยวทายแซมเปียวโก้เสียมาลีไม่ต้องจ่อบ่าวกูเอ้ยอาไม่ใช่เลนีบ้าสิหรอไม่ต้องจะจ่อบ่าวเสียมาลีจังเชื่อส่วนเปียเปียแต่เล็บเพียตัวก้าอาต้าต้าบ้าเสียมาเย่จะพาลีกูเสียมาลีละมันไม่ใช่บ่าวที่เก็บเปียร์ราวะต้องนอนเสียมาลีจะเป็นเพียตัวเย่ผิวเส้นลายเย่เนี่ยจะเดียร์เนี่ยด้วยที่ลายลูเสียมาลีมาวันตาปีเดียพี่ยาลูนูอาเอ็มยาเปียผิวลาตุลูกันซาลายาเร่ลีมาลายเตะจะเป็นลีเย่ ฉันว่าจะเลี้ยงเงาคลีเรื่อยๆตั้งแต่เช้ามาเลยอะไรจะเปลี่ยนมีอะไรบ้างที่เด็กเขาอุบายคลีเราตัวเรตัวเองจะดูยี่ลีพันลาบีเมลูเปียร์อากูที่เปลี่ยนมาเดียวเฮ้อุบายคลีอาเชื่อสูเปียร์ตัวละเขาเด็กตัวตัวพับพี่ลูเลยเชื่อสูตัวเสียมาลีอุชนีราประตูมันไม่เปียร์อยากพูดเลยจะดูยี่เด็กเขาพันลาบีบ้างไหมเลยเสียมาลีอาพยายามเขาเด็กเสียมาลีอุบายคลีกับยิ่งซาซาพันนีราฉันว่าก็ช่างน่าท่องนีรา เสียมาลีก็ช้าเสียตลอดเวชเตเรียพยาเสียมาลีขมยาพยาวตาตาในยาบีจะนอนกองน้องจาราเสียมาลีอะจะนอนเสียมาลีหัวตัวเปียวมาสโลตัวมาเปียวบานนี่เลยชัวร์เรียลูเรียวเลยตัวมาเปียวบานนี่เลยตัวจะดูยี่เล็กกางตัวเล็กกันนี่พันหน้าไปไม่ได้อะไรกูตีเลยตัวเล็กกับยามนาเตียวอุบายเคลียร์เลยจ้าเลยตาเสียมาลีเชื่อสุกามาจีมันแน่เนี่ยจะโดดเปียวนี่เซเสียมาลีมารอเชื่อสุเย่นับไปสักการีก็มาจ้าไม่รอเช่นนี้มาไล่ผู้นี่เลยถ้าเจ้ากูไปคลีกางายาวตรงงานนี่ม
ตัวเขมียงอาจจะเน้นนักการเมืองทัดตัวยาชาร์เองอากูสุยเป็นลูกในลูกเป็นลูกสาวในเล่มเดียวก็อยากกูย้อนในชามาไปตัวเสียตัวอยู่ตัวมามีงูล้วนในมาไปงาโกโย่งาโอ่เสียมาลีปารีสเซนซานี่อะไรเปล่าเอ๋พามาไม่เซนซาบากเว้ยเซนเปียวตาวในเสียมาลีเอ๋อเอ๋เชื่อสุยเอ็มไม่กูนักการก้าวเสียมาลีเนี่ยมีมูมาเซนเปียวตาวนี่เลยเจ้าตัวเอกาสก้าจะเดินน้องเสียมาลีอืมอิงบอกเชื่อสุ เมื่อเจ้าตัวเลี้ยวตะเกียงลูกจะโน่นละลูกจะนำมาย้อนสีแต่ในบ่เสียมาเลยลูกจะเห็นเสียมาไว้เป็นไหมถ้าเป็นไม่เอริอุบายคลีบย้อนในทารีโอมีแต่ชาบตัวมันเปลี่ยนอย่างบุลูกก็ตีไปยามะอ๋อตีไปอุบายคลีก็เสียมาเลยก็เช่นนี้เดี๋ยวสุริฮากุลายเสียมาเลยมีมีอะไรก็เช่นตัวนี้เดี๋ยวอะไรเอ๋อะไรก็ประตูมันไม่มันเปลี่ยนอย่างเนาะใส่ชาบะเปล่าเชื่อสุก้ากระติบีบาร์เสียมาเลยใส่ที่กายามูจังจะโน่ตัวเปลี่ยนมันทักเกล้ากาจาวี
มาเดี๋ยวนี้อะไรเสียเวทนาจะไปไหนแต่ลูลูจะนอนเฉยนี่ทุกเช้านี้เรื่องอะไรก็เชื่อพี่ไปไหนตัวการ้องเสียเสียจีอุ้ยอาเฉลี่ยหมดจะนอนเปียกใครยาชีตาเก่าเมียนงูจีเล่หมดป่าวไปคลีบไปคลีมาเลยไปเดี๋ยวเช้าไปยามากูจะไม่ยาวเส้นเนื้อเสียเอทูเอทางไอ้ชายพวกกูจะนอนลงว่าข้างซ้ายสมชีรอบีหมดเพื่อเชื่อเพื่อจอดเรื่องกูเป็นไงจะนอนดูมูสูรีมาเสียลีละแล้วไม่ยิ้มตาในมือมา เอ็มเอฟเจเลทัวร์เลยไม่ใช่เปล่าไหมฉันเอาก็ยุ่งมาทานหน่อยหนอบุตาของตีเจนตีทำมาหูฉันเอาอัตตาโกปีรอไหมเช่นนี้มาจามยังสาบเพื่อเจนี่เกเรตัวก้าวไปต้นหนาวต้นหน้ากูมือบอกกูทางพ่อไปรอพ่อเคยเปลี่ยนลายปารอเลยใช่ที่นี่ก็มาเก่ามาละฉันเอาผู้รอจีมาก็มาเชนฉันเอาเองก็มาเปลี่ยนตัวผู้รอส่งเปลี่ยนลายเต้ตอนนี้เธอก็จะสาดสาดดูเองแค่ยาต้นนี้ยาวมาหรอเอ๊ะปลุกพี่กงจ้าบาลีต้อมยังมาเปล่าถ้าตัวอยู่ตาย
วิ่งจริงวะเลี้ยงเมียเอเก้ขึ้นไหนดอกตัวเป็นตัวเมียมาจ้ามาบ้ากันเนี่ยปลาทากันหรอฮะเส้นเส้นยังจีจันโอเล่บ้ากันเนี่ยปลาอะไรเส้นยังจีโอแล้วสวยรอดตั้งนานเนี่ยพี่กันเนี่ยทุ่มเทมีพี่ชายเลยเด้ท้องแสนได้รวยโชว์ตัวเราจันโอต้องเชิดยังไงเอามาเลี้ยงเปล่าให้ตัวเป็นเมียมาละเพื่อมาจะอินเจนต์ได้ไหมเทนี่เส้นจีมาจันโอกูตาเต้เต้แม่แม่พี่ไล่เนี่ยจีอาจ้าเราจันโอมาหมอบ้านหลงหลงอัตชูมันแม่หนู แต่ซาแต่ซาเอียมีอะไรสักอย่างเลยหรอยะจะเอาลาโรเมติเจนตียาโก้เช้าเช้าเช้นจีจวบเช่เลี้ยจ้าอย่ามาเลี้ยมเปลี่ยนท้าวจูซาไปไหมไม่อยากหรอกกองแค่นี้เดียวควานยาโก้จูซาสู้สีบีรถถ่ายไม่อยากทีเดียวเราจะเก็บเงยตัวเราไม่เทนี่พี่อาพี่อาเสียงจีงาจะพี่พี่อนาตุกันลาบีฉันก็โกนิ้นเฉียนเชิดพักกูจ้าไรเด้ตัวพี่ไปกันเลยขึ้นขึ้นหรอฮะเสียดอเสียงจีมาฉันก็โกนิ้นชาอันเสเส ไปเคลียร์ออเดอร์หน้าจิ๋วจ้าเลยยังเลยเสียงจีมาฉันก็โกนิ้นเฉียนเสเส่ตู้มีลงตะพักกูเชิญเพียงส่วนอาการขนาดใหญ่ลูกน่าจะตัวกันตัวตาทัศน์สวาเพียงฉันก็ไม่เนียมาไปเคลียร์กูน้ำมันเปลี่ยนแปลงไปรอยเช็ดไปสวยเลยเด้ปีรอไปเคลียร์กูมีเพียงในการยันน้ำมันจิ๋วมีเอาแต่ไรเด้ฉันเอาเลยเชิญสามในรอบไปปุ่ยอาตัวเลยเสียงจีเอเป็นเสด็จงูตั้งนานในทุ่งเชียงไรไปการเหลือสวาฉันก็เปลี่ยนเลยเด้จีจังก้า เซนจีอาการตัวงูเต็มสาวเว้นตัวจีรอยังเซนจีมาเป็นทางแย่เลยจ่าตัวเลยไปคลีไปคลีจันโอเล่ไปคลีกูพี่ปุ๋ยเลยเด้ไปคลีก็ตัวโตมาเมาดัวโซยังผู้บรรจงในจันโอพี่ลังคันเองมีเด้ไปคลีทุเบจีไม่ตีเนี่ยเอาเนาะไม่ตีเนี่ยทุเบจีทุเบจีไปคลีกูจันโอพะเล่าจ้าลูกค้าเนี่ยมีแต่เลยไม่ติวไปคลีสีมานิ่งอยู่แต่ทว่าลามาใช่ไรมีเด้วันตานุโนจันโอมาเนี่ยมีอาป้าเบี้ยหมอสีจ่าลาเด้ทุเบจีไม่ติวไม่ติว ไปคลิกก็ต้องการเย็บพิซซ่าหมูกุเชสเชคันซาทายาลาจังละกันอาหารชุดเดียบีคงอ่านเนื้อหมูจังละกันเปลี่ยนเลยตัดดีเลยตัวเร่ทุเบจีใส่เต็นท์ท่านอ๋อเต็นท์ท่านเสียดูสิเนี่ยไปเลยทุเบจีเนี่ยเปลี่ยนเลยส่งด้วยกุญชาลากาเป้จะน้องมาอ่านเนี่ยเปลี่ยนเลยเปียกผิวแก่ยาบีโม่ไปคลิกกูทักงาเปลี่ยนแล้วกูสาเกะบาดอร์เร่เช่นนี้มาเราเจนเนี่ยวันตาโมริกาพิเศษนี่เลยมาเต็มเนี่ยวันตาอาญาสิเนี่ยเหมือนยันนากูมียองยิ่งเช่นนั้นเลยก
ดูดีเด็กขาไปร้องมามาคุยจาเราตัวเบจิตีละมาคุยจาเราปุ๊ฮะชั้นสูงมาจะโน่เนี่ยไปคลีโกมีอะไรจานเนี่ยแต่เรนทูโกอู้สัวพยายามช่วยโกพยายามพีเลยอุตุปีเนี่ยอุบายคลีพยายามลาบีอุตุปีเนี่ยอุบายคลีรูพยายามลาบีพี่เฮ้เฮ้อุตุปีเนี่ยอุบายคลีพยายามลาบีสัวละฮะวันตาเสียไปเหอะเป็นมาด้วยลาจ่าเลยมาติวเนาะมาติมีนาติวันตาเลยแม่มิวไอ้เงี้ยจ้ากับเนี่ยพยายามลาลามามาติละช่วยไทยกูตัวจูจ้าอย่างเหอะ อุตุปีเนี่ยอุบายคลีรูปยานาจ้าบีเดียวเฮ้ก็ตุปีเนี่ยพายคลีรูปยานาจ้าบีเดียวก็ตุปีมาเลยเฮ้รู้มามากับเป็นเนี่ยเพื่อตัวอะไรเสียมาลีเสียมาลีอุบายคลีรูปยานาบีเดียวเปล่าเฮ้ก็พายคลีรูปยานาบีเดียววันตาไหนตาแต่ว่าหลงกาเชื่อสุยาตเรียนพี่มูจ้าช่วยไทยกูจูจูยังอภิรัตตัวจ้าเลยช่วยหลงจอมยาจูจูในจ้าเลยเจ้านายช่วยตาเรากูจีกาเจ้าหน้ามาวันตาหลงหลงยิ่งยาวเป็นสุลาเลยโอ้พายคลีจีจ้าเมา ฉันเอาตัวเช็ดจ่าเลยเข็นจ่าเลยเจ้านายอยู่ตามยาวนี่เลยมาด้วยว่าลาเสียมาเลยเหรอฉันเอาเลยมาตีมีเนี่ยเสียมาเลยโอ้หรือเอาจ่าเลยมาชาวพื้นนี้มีเลยอู้จงด้วยส่งเช่นตัวเรียนยันนากุมามียาโลเช่นนี้มาหาตาจีพี่ลาเลยบัลลูเช่นนี้ลูกวาเลยทุ่งสิหรือเอาจ่ามาบ้ากันในปอนาราคะกูก็ตัวมาเลยปีรอุตุปีกูไปกันเลยนี่เสียมาเลยอภิโอเจ้าบ้าส่งตัวเลย
ပထမတော့ဘိုက်ကလေးကိုထမ်းလာလို့စိုးရင်ကြောင်းကြပါမယ်ကျွန်တော်ကအကြောင်းဆုံးရှင်းပြလိုက်လို့သူတို့စိတ်သက်သာရသွားတယ်တယောစင်ကဝီခါမှာခန်းစားရခြင်းနေ့တစ်ချက်ချက်ဝီတသက်သက်အဖြစ်ဟာကျွန်တော်တို့လူသားများမှာဖြစ်လေရှိတဲ့အရာတစ်ခုဖြစ်ကြောင်းကိုရီကျောင်းမတရားတော်တယ်ဘလို့ပင်ကြပါစေမြတ်တာရင်ခံနေခွင့်လွတ်တတ်ခြင်းဒီသာတောကငင်းအီးစီတဲ့စိတ်တလက်ပင်ဖြစ်ပါတော့တယ်ပရိသတ်များရှင် Now you demolish Maria Chanigani, Salangam Yazago, then Sabito Mapia Pari, Akulum Abinas and Hedwale Jesu Miaji demarishing.